ဘရိသများအားလုံးပဲမင်္ဂလာပါခပါကျွန်တော်ကတော့ဆေးအောင်နေပါဒီတစ်ခေါက်မှာတော့ဆားရေးစရာစိတ်ဒရအကရေးသားခဲ့တဲ့အမျိုးတင်စင်ဆွယ်နယ်ဆိုတဲ့ဝတ္ထုဇာတ်လမ်းအပိုင်း1ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကဲအစီအစဉ်စလိုက်ရအောင် ပါပါခင်ဗျာအစည်းအဝေးလေးမစတင်ခင်မှာကျွန်တော် YouTube channel လေးကို subscribe နှိပ်ခဲ့ကြဖို့ဖိတ်ခေါ်လိုက်ပါရစေ။မောင်ညွန့်ဆွေနဲ့စစ်သည်များလဲမင်းပုံးတောင်ကနေပြန်လာခဲ့ကြပြီးနေဝဲခန့်ကြတဲ့အခါဗိုက်စာလာလို့လမ်းမှာခဏနားကြပါရတယ်။သူတို့ရဲ့လက်ထဲမှာလဲရဟန်းပြိုလေးပေးလိုက်တဲ့ငပြိုးတိများပါလာလို့တယောက်တစ်လုံးစီဝင်းခါကစားတော့ကြပါတယ်။မောင်ညွန့်ဆွေကငပြိုးတိတို့တဖယ်စားကအရတာခမ်းပြီးတဲ့အချိန်မှာတော့ အရာသာရှိလိုက်တာလို့တွေးမိပါရင်သူစားခဲ့မှုတဲ့ငပြောတိများ ਨੇ လုံးဝမတူတဲ့အရာသာမျိုးကိုခံစားလိုက်ရပါတယ်။နတ်တောက်တာဆိုတဲ့အရာကိုမစားဘူးဝင်မဲ့လဲအခုငပြောတိရဲ့အရာသာကအခြားသောငပြောတိများရဲ့အရာသာနဲ့မတူတာကိုတော့မောင်းညွှတ်ဆွေလဲသတိထားမိပါတယ်။ငပြောတိကိုလင်းကားလောက်လောက်သားနိုင်ပြီးဆက်ပြီးတော့မစားနိုင်တော့ပါဘူး။ကျန်တဲ့အပိုင်းများကိုတင်ထားလိုက်ပါတယ်။သူလိုပဲအခြားစစ်သည်များလည်း ဒီတိုင်းမှဖြစ်နေပါ रे ဒီတော့စစ်တဲ့လေးတယောက်ကမောင်ညွတ်ဆွေကိုជីပြီးဘလိုလဲကိုညွတ်ဆွေဦးစင်းလေးပြလိုက်တဲ့ငပြောသည်ကငပြောသည်အစ်မဟောရလားနတ်တောက်တာငပြောသည်များလားမသိဘူးတော့လို့မြည်တယ်။မောင်ညွတ်ဆွေလည်းစစ်တဲ့တော်လေးပြောတဲ့စကားကိုထောက်ခံတဲ့သဘောနဲ့ငင်းငါနားဆွဲလိုက်ရင်ဖြစ်နိုင်တယ်မောင်ရင်ဒီရဟန်းလည်းငပြောသည်စားပြီးတော့ရောရစောက်တည်နေသလားလို့တောင်းထင်မိတယ်။ဒီလိုမျိုး မြင်းမြောင်ကိုဆွေးနေတဲ့စကားတပြောပြောနဲ့ပြောကားတော်လန်အတိုင်းဖြင်းင်းစွာထွက်လာခဲ့ကြပါလိမ့်။ဆံချောင်းလေးတို့ရဲ့နှာကိုရောက်တော့မြောက်ကလေးတစ်ကောင်ကပင်စီတစ်ခုကိုမီရင်မြလုံလေးကလေးကလေးနဲ့သူတို့လာရအောင်ကြည့်နေကြပါလိမ့်။မောင်ကျွန်းဆွေတို့အဖွဲသားများအလုံးလဲရှောင်းလန်းလာရင်နဲ့အဲ့ဒီမြောက်ကလေးရဲ့နှာကိုရောက်လို့လာကြပါလိမ့်။မြောက်ကလေးကလည်းထွက်မပြေးပဲသူတို့ကိုသာညှိုးညိုးငယ်ငယ်နဲ့ကြည့်နေပါလိမ့်။ ဒါကြောင့်မောင်ကျုံဆွေလဲမြောက်ကလေးရဲ့အနာကိုရှောက်သွားလိုက်ပါရင်မြောက်ကလေးနာကိုရောက်တော့တေးချကြီးလိုက်တော့မှခြေထောက်တစ်ဘက်ဟာညောင်းဆူးလို့မပြင်းနိုင်ဖြစ်နေတာကိုတွေ့ရပါတယ်။ဒါအပြင်မြောက်ကလေးပိုက်စားနေတာကြောင့်ရှာထုတ်ပြနေတာကိုလည်းတွေ့လိုက်ပါရတယ်။သူ့ရဲ့အိမ်ထဲမှာရှိတဲ့ခြံနားတဲ့ငပျောသီးတွေကနေတစ်ဖက်ကလှိကမြောက်ကလေးကိုပြေးလိုက်ပါတယ်။မြောက်ကလေးကလည်းဝမ်းသာအားရလှည့်ယူကာငပျောသီးကိုကိုက်စားနေရင်းနဲ့ တ गाई နဲ့ไก่စားပြီးရင်တော့မြောက်ကလေးရဲ့မျက်နှာဝင်းပါသွားတာကိုတွေ့လိုက်ရပါတယ်။ဒါအပြင်မောင်ညွန့်ဆွေကမြောက်ကလေးရဲ့ခြေထောက်ကညောင်းကိုထုတ်ပေးပြီးဘေးပတ်ဝန်းကျင်မှာရှိတဲ့ဆေးအဖြစ်သုံးနိုင်မယ့်အရွက်များကိုချိန်ကာအနာပေါ်မှာအုံပြီးအဝိစ္ဆာတကုနဲ့ချီနှောင်ပစ်လိုက်ပါတယ်။ပြီးရင်တော့အဲ့ဒီမြောက်ကလေးကိုတိကျက်စုံပါတင်ထားပစ်လိုက်ပါတယ်။နောက်တော့မောင်ညွန့်ဆွေတို့လည်းခရီးဆက်လက်ထွက်လာခဲ့ကြပါလိမ့်။ မျိုးသားမင်းရဲ့အိမ်တော်မှာအိရှိခုပြမှာတော့မျိုးသားမင်းနဲ့ကတော်တို့စကားပြောနေခိုက်အိတော်ဝင်တွဲကိုဝင်လာတဲ့မြင်းခွာတန်ချူကိုကြားရပါတယ်မျိုးသားမင်းကဟောမောင်ညွှန်းဆွေတို့ပြန်လာပြီထင်တယ်လို့ပြောတယ်ဒီကမျိုးသားမင်းကတော်ကမောင်ညွှန်းဆွေတို့သွားတာတပတ်တောင်ရှိပြီနော်အစတေမပြေခဲ့ရလားမသိဘူးလို့ပြောတယ်မျိုးသားမင်းကတော့သူ့ရဲ့ဇနီးပြောတာကိုဂရုမစိုက်အားပင် မောင်ညွှန်ဆွေရေကိုဝင်လာတာကိုဂယုစိုက်ကြည့်နေပါတယ်။သူခိုင်းထားတဲ့လုပ်ငန်းအဆင်ပြေပေါ်လဲဆူတောင်းနေမိပါတယ်။မောင်ညွှန်ဆွေတို့အဖွဲ့သားများမျိုးသားမင်းရဲ့အိမ်တော်ဝင်းတွင်းကိုရောက်လာပြီးအသည်သည်မြင်းများပေါ်ကအောက်တို့ဆင်းနေခိုက်"ဟေ့မောင်ညွှန်ဆွေအဆင်ပြေရဲ့လားတွေးခဲ့ရဲ့လား"လို့လှမ်းမေးလိုက်တယ်။ဒါကြောင့်မောင်ညွှန်ဆွေကလည်း"ဟုတ်ကဲ့တွေးခဲ့ပါတယ်မျိုးသားမင်းပြပိုင်လဲတဘာတဲ့ပါခဲ့ပါတယ်ခမားလို့ပြောလိုက်တော့မှ မျိုးသားမင်းရဲ့မျက်နှာဝင်းပကြည်လင်သွားပြီးဝမ်းသာပီတိဖြစ်လျက်ရှိနေပါ रे ။မောင်ညွှန်စွေလည်းသူ့ရဲ့လက်ထက်ကခရီးပိုက်အိတ်နဲ့ထုတ်ထားတဲ့ပရပိုက်ကိုမျိုးသားမင်းရဲ့လက်ထဲရိုးသေးစွာကမ်းပေးလိုက်ပါ रे ။မျိုးသားမင်းလည်းပရပိုက်ထုတ်ကိုကြည်ကာအေးငါ့ရဲ့တာဝန်ကတော့ပြီပြီ။ကျန်တာကတော့စော်ဘွားလေးရဲ့တာဝန်ပဲ။သူဆက်လုပ်ဖို့ပဲရှိတော့တယ်လို့ရေရွတ်တယ်။ကဲမောင်ညွှန်စွေမင်းတို့ဒီပရပိုက်ကို စော်ဝါးလေးစီကိုပို့ဖို့စီစဉ်ပြီးတော့ဒါပေမဲ့အခုတော့မောင်ရင်တို့ခရီးပန်းလာလို့၃ရက်လောက်နားလိုက်ပါဦး။မင်းတို့ကလည်းကျွန်တော်ရဲ့အခုကိစ္စဆောင်ရွက်ပေးတဲ့အတွက်စွတ်တော်ငွေချီးမြှင့်မယ်လို့ပြောပြီးအိန်တော်ဝင်တွင်ကိုမျိုးသားမင်းဝင်ရောက်သွားပါတယ်။ဒီကားကြံခဲ့တဲ့မျိုးသားကတော်ကမောင်မင်းတို့အဖမ်းရေးလေးတုံးဆောင်မအောင်ွယ်လို့အဲ့ခံနေ။ဟုတ်ကဲ့ပါမင်းမဲလို့ဘောင်းကျွတ်ဆွေကပြောပြီးမျိုးသားကတော်ကို အယောသေးပြူကအဖမ်းရီကိုတုံးဆောင်လေးလိုက်ပါရည်ဒီလိုနဲ့တစ်မျက်ချခင်ရပိုင်းတွင်မှာပဲမောင်ညွန့်ဆွေတို့ရှမ်းပြည်နယ်ကဇော်ဘားလေးရဲ့အိမ်ကိုယောက်လာခဲ့ကြပါတယ်ဇော်ဘားလေးကလည်းမောင်ညွန့်ဆွေတို့ရဲ့စွာရင်နဲ့တခင်ပေါ်မှာဂျေဇူးတရားတိတတ်ပုံတို့ကိုချီကျူးပါရင်ဒီနောက်မြို့သားမင်းပြေးလိုက်တဲ့ဆင်းများအကြောင်းကျန်းစာအုပ်ကိုလည်းလက်ခံရယူလိုက်ပြီးမောင်ညွန့်ဆွေတို့ကိုလည်းလက်ဆောင်နဲ့ငွေအထည်ပြားများချီးမြှင့်လိုက်ပါရင် စဝါကြီးရဲ့တားပြတဲ့ဥုံခိုင်ကရှေးအောင်နှောင့်ပြများကိုလူရဲအားပြောပြပြီးမောင်လူရဲနဲ့ကြုံသွားရမှာကတော့စင်စွယ်နက်ကိုရှာဖို့ပဲဒီစင်စွယ်နက်ကလည်းဒီကျန်းစာပေးစာတွေမှာပါတဲ့လံ့ညုံတိုင်းသွားပြီးဆင်းတို့ရဲ့ဒလိစီရိုက်ကိုကြိုတင်သိထားတော့စောင်းလို့ရှောင်းလို့ရတာဘောလို့ပြောတယ်။ဒီကားလူရဲကစင်စွယ်နက်ဆိုတာကဘာမှအရှာပသောရနားလို့ပြောတန်ချပြမှုတယ်။ စင်ဇွန်းနက်ကိုပိုက်ဆိုင်တဲ့သူဟာလဲကဗတ်တထိပ်ပွဲကိုယ်တော်ခံယူထိုက်တဲ့သူလို့လဲပြောကြတယ်။ဒီလိုပြောလိုက်တော့ဥုံကိုင်းကဟုတ်တာပေါ့လူရဲ့ရဲ့ဒီပေစာထဲမှာပါတဲ့နေရာမှာစင်ဇွန်းနက်ကိုတခဲသားရှာတွေ့ခဲ့ရင်တော့ဥလီဝမ်တာလူစုံမှမဟုတ်တော့ပါဘူး။ဥရဲ့အလိုကျဉ်စုံအရာကိုရလိုသေးပြောသွားပါပြီ။ပြီးတော့ဒီရတနာကိုရခဲ့ရင်ဥအနေနဲ့တထိပ်ဖြစ်ဖို့တော့မྱི་ရွယ်ပါဘူး။စင်ဇွန်းနက်ဆိုတာကအမြုတေတမျိုးပါ။ သူစီးရင်တည်းအချိုးရှိလိမ့်မယ်။တိုင်းပြည်အတွက်လည်းအချိုးရှိတာနိုင်မယ်လို့ထင်ပါရီ။စင်စွယ်နဲ့ကိုစီးရင်တည်းအချောင်းရီပါတဲ့ပေးစားထုတ်ကိုလည်းနှစ်ပေါင်း20ကြော်ရှာခဲ့ရတာပဲ။အခုတော့ဥလိရှာရခဲ့ဂျူနှစ်ပါပြီ။ပြီးတော့မောင်လူရဲတို့လိုလူငယ်လေးတွေကလည်းဥလိရဲ့အလုံးမှာတစ်ဖက်တစ်လမ်းကကူညီလိုက်ပါဆောင်ရွက်ပေးမယ်ဆိုတာကိုသိရလို့ဦးအင်းနဲ့မောင်ရင်တို့ကိုအခကြေးငွေပေးရတယ်လို့မထင်ပါဘူး။ဦးရဲ့အလှဆန္ဒပြေဝခဲ့ရင် မောင်လူရဲတို့ရဲ့စံနာရီလေပြန်လဲပြုတ်လာလိုက်မယ်ဆိုတော့အာမခံပါရဲလို့ပြောတယ်။ဒီကားမောင်လူရဲကကျွန်တော်ကလည်းဥရဲ့စံနာကိုတစ်ဖက်တစ်လမ်းကနေပြန်ပြီးတော့ဖြေစွမ်းပေးဖို့ဆုံးဖြတ်ထားသူပါ။ပြီးတော့ကျွန်တော်ကလည်းစွန်စားတော့လာရမယ်ခကြီးဆိုရင်ဝါဒနာပါရဲ။အခုကလည်းတိုင်းပြည်အတွက်ပါအကျိုးရှိမယ်ရန္တနာတပါးကိုရှားတယ်လို့မျိုးဖြစ်ပြန်ဆိုတော့ကျွန်တော်ရဲ့ကြိုးပမ်းရာကြိုးနှက်ပါရဲလို့ပြန်ပြောတယ်။ အုံခိုင်လည်းလူရဲပြောတဲ့စကားကိုသဘောကျလို့နှစ်လို့ဖွဲရပြုံးလိုက်မိပါ रे ။ကဲလူရဲကြီးဥရောစကားပြောရလဲကြပြီးအချိန်လဲတော်တော်လင့်နေပြီအနားယူတော့တပတ်ခါဆိုရင်ခရီးစပ်ထွက်ရတော့မယ်လို့ပြောပါ रे ။အုံခိုင်ကလည်းပြောရင်းနဲ့လူရဲရဲ့အနားကနေသူ့ကိုယ်တိုင်းဆပြီးတော့ထွက်လာခဲ့ပါ रे ။လူရဲကတော့တကိုယ်တည်းတွေးတောရင်းနဲ့ဈာရစ်ခဲ့ပါ रे ။ ဒီကားသူ့ရဲ့အနာကိုတငယ်ချင်းကြော်ဆိုးကရောက်လာပါ रे ဥုံခိုင်ကလူရဲတယောက်တည်းဟိုသားသူ့ရဲ့အချောင်းတွေပြောပြခြင်းမေးလိုက်မယ်လို့ထင်မှတ်ပြီးလူရဲအနာကနေသူ့ကိုယ်တိုင်ရှောင်ပီးခဲ့ခြင်းဖြစ်ပါ रे ဟဲ့အောင်လူရဲဦးလေးဘာတွေပြောသွားတာလဲလို့မေးလိုက်တယ်ဒီတော့လူရဲကဒီလိုပါအခုသူ့လက်ထဲမှာရောက်နေတဲ့ပေစာထုပ်ရဲ့အချောင်းနေစင်စွယ်နဲ့အချောင်းကိုပြောသွားတာပါဥုံခိုင်ရှာနေတဲ့စင်စွယ်နဲ့ဆိုတော့က အမှုတွေရရနာပဲလို့ပြောလိုက်တယ်ဒီတော့ကျော်စိုးကစင်စွန်းနဲ့ဆိုတာကတကယ်ရှိလို့လားကွာငါတို့တခါမှမကြဘူးပါဘူးလို့ပြောတယ်။အေးရှိတာပေါ့ကျော်စိုးရဲ့စင်စွန်းနဲ့တကယ်ရှိလို့လေဦးအောင်ခိုင်ရဲ့ဘုရားစင်ထဲမှာစင်စွန်းနဲ့လှူထားတဲ့စီရုံးလေးကိုတွေ့တယ်မလားလို့ပြန်ပြောတယ်။အေးတွေ့တယ်လေအယုတ်ရဲ့ဘေးနားမှာကြံလေးနှစ်ချောင်းသုံးချောင်းတော့မှတင်ထားပြီတယ်လို့ပြန်ပြောတယ်။နောက်ပြီး ဦးဝုန်းခိုင်ပြောတာကိုမင်းလဲကြမှာပေါ့ဒီစင်ုံသားမှာဆင်တွေကြိုက်တဲ့အစားအစာထားပြီးလို့အခုဆိုရင်အိမ်မက်ကောင်းလာပြီတဲ့နောက်ပြီးသူ့တို့ရဲ့ကျန်းစာထုတ်ရှိတဲ့နေရာဒေသကိုလည်းနန်းညုံပြပေးခဲ့တယ်။ဒီစင်စွမ်းကဦးဝုန်းခိုင်လိုလူမျိုးနဲ့ထိုက်တန်လို့အိမ်မက်လာပြီတာပေါ့ဆင်ရင်ဆိုတဲ့ယန္နာဟာလဲထိုက်တန်တဲ့လူတွေရဲ့လက်ထဲမှာသာရှိစေချင်တယ်။တကယ်တော့ဦးဝုန်းခိုင်ဟာတမတာတမတ်ကြတဲ့သူဆိုတာကိုငါကိုယ်တိုင်သကားပြောကြည့်မှသိရတာ။ အိုဝန်ခိုင်ရဲ့စီမံချက်အောင်မြင်လိမ့်မယ်လို့ငြာုံကြည်တယ်။အိုဝန်ခိုင်ရဲ့စီမံချက်ပေါ်မှာဒုတွေကတော့ပါရမီပြည့် བ་ လို့သဘောထားပြီးဒီစင်စွဲရတနာရီမပြောင်းမပြဲပဲတိုင်းပြည်အတွက်ရရှိအောင်စူးစမ်းမယ်လို့ဆုံးဖြတ်ချက်ချလိုက်ပြီးကြော်ဆိုးလို့လူရဲကပြောပါတယ်။ဒီလိုမျိုးလူရဲရဲ့ရှင်းပြပြောဆိုချက်များကိုကြော်ဆိုးတယောက်နားစိုက်ထောင်ရင်သူ့ရဲ့စိတ်ထဲမှာလဲလူရဲရဲ့စိတ်ဒက်ကိုပုံမို့သိရှိလာခဲ့ပါတယ်။သူကိုယ်တိုင်ကလည်း လူရဲတို့ရဲ့အခုရတနာစင်စွန်းနဲ့ရှားဖွေဖို့ထုတ်မှုမှာအပြေးအဝါပါဝင်ကူညီသွားဖို့တာရိထန်ချပီးတာဖြစ်သွားခဲ့ပါတော့တယ်။ဝေးဘလိုလဲကွာမဆားရသေးဘူးလားမင်းရဲ့လူကဘယ်တော့လက်ထပ်မှာလဲအခန်းထဲကိုမုတ်ထုံများ gain ကဝင်လာတဲ့ဖာတီမာလီတုံတုံရဲ့ဇကာကြောင့်သူ့ဝေဆယ်လည်းမျက်နှာလေးညှိုးကျသွားပါတယ်တကယ်တော့သူ့ရဲ့တငယ်ချင်းများကစားရခါหนีပြီလို့ထင်ထားခဲ့ကြတာပါ အခုတော့လူရဲဟာခရီးတစ်ခုထွက်ပြီးပြန်လာမှလက်ထပ်မဲလို့ပြောခဲ့ကြအောင်ငွေချင်းတွေကိုသူမမပြောပြရသေးပါဘူးဟိတ်ဘယ်လိုလဲဒီရပြောတာကြားရလားဝေးဆိုတော့မှဒုတိယချင်းထပ်မေးလိုက်တဲ့တုံတုံကြောင့်အေးဟုတ်တာပဲသူဝေးတုံတုံပြောသလိုပဲတို့လဲထင်ထားတာနီးနေပြီဆိုပြီးမိနှန်းကပါထပ်ပြီးတော့ထောက်ခံပြန်ပါတယ်ငွေချင်းများကတော့နေကလာပြီးအလုပ်လုပ်တဲ့သူမကိုကိုချင်းစာကားပြောနေပေမဲ့ သူမရဲ <expand> ့ဆု teachers, so like bbe bbe <wonder> ံးဖြတ်ချက်တစ်ခုရဲနဲ့မပြီးတဲ့ကိစ္စဖြစ်နေလေတော့သူမလည်းမပြောင်းပြောရမှန်မသိဖြစ်နေပါရဲ့အမှန်တိုင်းပြောလိုက်မယ်လို့ဆုံးဖြတ်လိုက်ပြီးဒီလိုမိန်းနဲ့တို့ရဲ့ကူကူကအဲ့လိုကိစ္စတစ်ခုနဲ့နေဦးတော့ရတယ်အဲ့ဒီအလုပ်ကလည်း3လကြာကျင်ကြမင်း6လလေဖြစ်ချင်းဖြစ်နိုင်တယ်လို့ပြောတယ်။အဲ့ဒီကပြန်လာရင်တော့လက်ထပ်မယ်လို့ပြောတယ်။ငါလည်းမပြောင်းပြောရမှန်မသိပဲဖြစ်နေတယ်။အခုဟာကအလုပ်ကိစ္စဆိုတော့ ဘာပြောလို့ပြောရမှန်းလည်းမသိဘူးလေပြီးတော့င ਾਇ ရဲ့ကိုကိုကစွန်စားတဲ့အလုံဆိုတာကိုဝါဒနာပါတယ်အခုအလုံကလည်းစွန်စားရမယ်လို့ပြောတာပဲဒါကြောင့်မှလို့ဆိုလိုက်တယ်။ဒီကားမီနှန်းကဘယ်နယ်ဘက်ကိုသွားမယ်လို့ပြောတာလဲလို့မေးတယ်။ဒီကားသူ့ဝေဇင်ကမြမပီးရဲ့မြောက်ဘက်လို့တော့ပြောတာပဲနေရာကိုတော့အတိအကျမသိပါဘူး။လုံခဲ့တဲ့၃လလောက်ကတွေ့ခဲ့တာဆိုတော့ အခုဆိုရင်ခီးထွက်သွားကြပြီလာတော့မသိဘူးလို့ပြောလိုက်တော့မှမိန်းနန်းတယောက်လဲသူ့ဝေဇင်းရဲ့ညှိုးလျားစွာဖြစ်ကြကြောက်တနာပီဆက်မမေးရတော့ပါဘူးချစ်သူခင်ဗျားက네오ခီးထွက်ရမှာဆိုတော့လွန်းလိုက်မယ်လို့ထင်မိပါတယ်အဘိစကားပြောတာကလွဲပြီးဘာမှမတက်နေတာကြောက်လွန်းတာလဲလွန်းပေါ့ဆွေးသွားဖို့တော့မလိုပါဘူးအရန်ချစ်ကြတယ်ဆိုတော့ကိုဒုလဲ ਧੀ တာပဲဘာမှအားမငယ်ပါနဲ့ဝေရနာမှာ တို့တွေရှိနေမှာပါလို့အားပေးလိုက်တယ်တကယ်တော့သူ့ဝေဆင်းဟာမိဘများမရှိတော့ဘဲနေကအလုလာလုပြီးသူမရဲ့စားဝင်နေရေးကိုသူမကိုယ်တိုင်ရှာဖွေစားတောင်းနေတဲ့သူတယောက်ဖြစ်ပါတယ်ပိုရှန်တမယောကိုလည်းနေကအတော်ဝထောက်ပံ့ထားရပါတယ်ရန်ကုန်မှာအဆောင်ငှားပြီးတော့တငယ်ချင်း၄ယောက်နဲ့အတူအလုလုရင်းနဲ့ရုံးကန်နေကြရတဲ့သူမတို့ကိုအဆောင်ပိုင်ရှင်ကချီးကျူးပါတယ်အခုလည်းသူမရဲ့ချစ်သူလူငယ်ရဲ့အချစ်ကြီးမှုကိုရပါမိ အတူနေဖို့ဆိုတာကလည်းကံကြမ္မာကြောင့်စောင့်မြော်နေခဲ့ရပါသေးတယ်။ဒီနောက်တော့ဝမ်းထဲစကားများတာဖြစ်နေလို့မိန်းန်တရောက်မကြည့်ရမကြားရဖြစ်လာပြီးကဲမိမတို့တို့ရေဒီလိုပဲနေလို့မဖြစ်ဘူးလာအပြိမာကခုခုသွားဆိုင်နဲ့စိတ်ပန်းဖြေကြရအောင်လို့ပြောကားအားလုံးကိုအပြင်းတို့ခေါ်ခဲ့ပါသေးတယ်။ဦးဟောခိုင်တို့ကတော့ဒီကနေ့ခရီးစရွှတ်ကြပြီးဖြစ်ပါသေးတယ်။မန္တလေးကိုကားနဲ့ ထမအောင်ဥသောထခဲ့ပါတယ်။ကာဒစီတွေကိုလုံးချင်း ng ပြီးတော့မန္တလေးကိုထွက်ခဲ့ကြရအောင်လူရဲကတော့ပဝင်းကျင်ရှုခင်းမြောင်းကိုငေးပြီးသူ့ဝေစဉ်ကိုသတိရနေမိပါတယ်။လူရဲလွမ်းနေတာကိုဦးအောင်ခိုင်ကအမှတ်တမဲ့သတိထားမြင်ပြီးဟေ့အောင်လူရဲလူရဲဘာများဖြစ်လို့လဲ။ဘာကြောက်ငိုင်းတိုင်တိုင်ဖြစ်နေတာလဲလို့မေးလိုက်ပါတယ်။ဒီတော့လူရဲကရပါတယ်။အဆင်ပြေပါ रे ဗျာလို့ပြန်ပြောတယ်။ မောင်လူရဲ့လွမ်းနေပြီမဟုတ်လားဒီခကြီးကအရန်ကိုကြားရဲ့ခကြီးဖြစ်ချင်မှဖြစ်မှာပါဦးရိုးရဲ့လုပ်ငန်းတွေအောင်မြင်တယ်ဆိုရင်တော့လူရဲအတွက်ဝန်တာဆရာစကားတွေကိုပါจ่ายမှာပါလို့ပြောတယ်ဒီတော့လူရဲကပြဘယ်လိုလဲပြဦးလေးပြောတာကိုကျွန်တော်နားမရှင်းလို့ပါလို့ပြန်မိတယ်အခုတော့နားရှင်းအောင်မဟုတ်ပါဘူးခကြီးစင်ပြီးဆုံးသွားတဲ့အခါမောင်လူရဲနားရှင်းတော့ပါလိမ့်မယ်လို့ပြန်ပြောတယ်ကာလီကတော့ တရေရိတ်နဲ့တွားနေပါရည်။လန်ခီမာမြို့တွေကိုတမျိုးပြီးတမျိုးဖြတ်ကျော်သွားပြီမဲ့သူတို့နားဖို့စီစဉ်ထားတဲ့မြို့ကိုမရောက်သေးလို့မနှားဖြစ်သေးပါဘူး။သူတို့အားလုံးလည်းဒီခရီးစဉ်ကိုမျောလင်းချင်းကြီးစွာနဲ့စိတ်ကူးများရင်ပြီးငေးတူအားငေး၊ငိုက်တူအားငိုက်လျက်လိုက်ပါလာကြပါရည်။ဒီအချိန်မှာဆန်းချိန်ဆိုတဲ့သူကအနားမှာရှိတဲ့အောင်းလွင့်ကိုစကားဆာလိုက်ပါရည်။"ဟေ့အောင်းလွင့်အဲ့ chainId ပြီလားလို့မေးတော့" အောင်လင်းကလည်းဟုတ်တယ်ကွာညာအိတ်လုံးမပြောဘူးအခုမှအိတ်ချင်နေတယ်လို့ဖြေတယ်ညာတော့ကဘာကြောင့်အိတ်မပြောတာလဲလို့ပြန်ပြီးတော့ငါရဲ့အဖေကိုတရိရလို့ပါဟိုဟိုဒီဒီစဉ်းစားရင်းနဲ့အိတ်မပြောခဲ့ဘူးလို့ပြောတယ်ဒီတော့စန်းချိန်ကလည်းမင်းရဲ့အဖေကဘာများဖြစ်နေလို့လဲလို့မေးလိုက်တယ်ဒီတော့မှအောင်လင်းဆိုတဲ့တငယ်လေးကလည်းမျက်နှာလေးညှို့ကာစန်းချိန်ကိုကြည့်လိုက်ပါတယ်ပြီးရနောက် အဖေကကျမ်းမာရေးသိကောင်းတာမဟုတ်ဘူးအမေကလည်းမရှိတော့ဘူးဆိုတော့အဖေတယောက်တည်းဘယ်လိုများနေမလဲလို့စိတ်ပူလို့ပါဒီလိုပြောတော့မှဆန်းချိန်လေအောင်းလွင်ုံကြီကတနာတော့မိပါ रे သူ့မျောက်ဟုတ်တာတနာမိတယ်ဆိုပေမဲ့လည်းသူ့ရဲ့ဘဝကလည်းအတူတူပဲဖြစ်ပါ रे အမေတခုတားတခုဘဝ ਨੇ ဘဝကိုရုန်းကန်ကြ아야ပါ रे အခုလေဥုံခိုင်စီကိုတွိုင်းအလောက်ရမယ်ဆိုလို့လူတယောက်ရဲ့အဆက်အသွယ် ਨੇ ရောက်လာခဲ့ခြင်းဖြစ်ပါ रे သူ့ရဲ့အဖေကတော့မရှိတော့ပဲတောထဲလိုက်ရင်တားကောင်ကိုတေသ ống သွားကြအောင်အမေပြောပြလို့သိရပါ रे သူ့ရဲ့မိကလည်းသူ့ကိုဒီရွယ်ထ í ကြောင်လို့ဇေရောက်နာတမျိုးလင်းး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  till la makan chin ma bu da ba mai ami ko amyo myo na cha pyo pya bi ye naw ma ro lat khan lai ba de da jaw me tu ga aun lwin so de mi ta zo le ye bwa ko ta na ge ya ba de tu ga pha ta zo aun lwin ga mi ta zo so ro kan du a cho pe lo twei ni ba de san che le aun lwin ko twei lai ya ro tu ye sai the ma sue myo yin cha lo twei mi ba de da jaw he ya aun lwin mino wa ba ma ni cha da le lo mi lai de ကျွန်တော်တို့ကမောလမြိုင်မှုပုံကားလေးလို့ဖြီးတယ်။ဟေးဟုတ်လားငါတို့ကဈေးကြိုက်စားပြီပဲ။ဒါဆိုရင်တို့တွေကတနေထဲသားတွေပဲ။မွန်ပြည်နယ်တွေကတစ်မျိုးစီကပေါ်လို့ပြောတော့မှအောင်လွင်ကဟုတ်တယ်နော်ကျွန်တော်တို့အခုမှမိတ်ဖွဲ့ခဲ့ကြတာနောက်ကြတယ်လို့ထင်မိတယ်။ဒီလိုပြောတော့ဆန်းရှင်ကလည်းအောင်လွင်ရမင်းတို့ကအရန်ခင်သွားပြီ။ညီကိုလိုမျိုးဆက်ဆံကြမေးလို့ပြောပါတိုင်း အောင်လွင်ကလည်းကြည်ကြည်နက်နက်ကြီးသဘောတူလိုက်ပါ रे ဒီလိုမျိုးစန်းချိန်နဲ့အောင်လွင်တို့ပြောနေကြတာကိုအနားမှာကပ်နားထောင်နေတဲ့ဖင်မဲကငားရည်နမဲကတော့ဖင်မဲမင်းတို့နဲ့ငါလဲမိတ်ဆွေဖွဲ့ချင်လို့လို့ဝင်ပြောတယ်။ဒီကားစန်းချိန်ကရရပါတယ်ဖင်မဲရငါတို့ကတခီးတည်းသွားကြမယ်တဲ့သူတွေပဲအုပ်စားအားလုံးလည်းညီကိုလိုခင်သင်းတယ်ဒါမှလည်းတယောက်ရဲ့အကူအညီကိုတယောက်ကကူညီပေးလို့ရမှာပေါလို့ပြောတယ်။ သူတို့အားလုံးပေါင်း၅ဦးကနောက်ခန်းထဲမှဆုပြီးတော့လိုက်လာခဲ့ကြခြင်းဖြစ်ပါတည်းသူတို့နယ်အတူကြော်စိုးလဲပါလာခဲ့ပါတည်းကားရင်စီကန်းမှာကတော့လူရဲနဲ့ဦးဝုံခိုင်တို့ထိုင်းလို့နေပါတည်းစန်းချိန်နဲ့အောင်ရင်တို့ပြောနေကြတဲ့ဇကားကိုဖင်မဲရကြတော့တူပါဝင်ပြီးတော့မိဖွဲပါတည်းဖင်မဲရဲ့မိဖွဲမှုကိုစန်းချိန်တို့ကကြည်ကြည်ဖြူဖြူပဲလက်ခံတာကြောင့်ချန်ကေရှိန်ဆိုတဲ့တရုပ်လေးကလည်းဟေး ဝါဝလဲပြစ်မထားကြနဲ့နော်ဝါလဲမိတ်ဖွဲ့ခြင်းလေလို့ပြောတယ်။ဟုတ်ပါတယ်ကိုတို့ရဲ့ဒီတဲမှာကျွန်တော်ကအငဲဆုံးဖြစ်ပါလိမ့်မယ်ကျွန်တော်လဲမိတ်ဖွဲ့ခြင်းပါတယ်ဆိုပြီးနောက်ဆုံးညမှာထိုင်နေတဲ့မျိုးတင်ဆိုတဲ့သူကဝင်ရောက်ပြောလိုက်ပါတယ်ဒီတော့မှပဲအားလုံးကမထင်မှတ်ပဲဗျိုင်းနူစီမောလိုက်ကြမိပါတယ်ပြီးရနောက်ဖေမဲကကဲကျွန်တော်တို့အားလုံးညီကိုလေးဖြစ်သွားကြပြီဒီတော့တယောက်ရဲ့အခက်ခဲကို တယောက်ကအကူညီပေးကြတာပေါ့ဗျာအားလုံးသဘောတူတယ်နော်လို့ပြောကမိဖွဲ့မှုအစီစဉ်လေးကိုပျော်ရွှင်စွာနဲ့အဆုံးသတ်လိုက်ပါတယ်မန္တလေးကိုတော့နောက်တစ်နေ့မှရောက်ပါတယ်အဲဒီကနေတဆင့်ဗမော်ဘက်ကကားစီးရပြန်ပါတယ်ဗမော်ကရောက်တော့မှတော်လန်ခီကိုခြေချင်းလျှောက်ရပါတယ်ဒီတော်လန်ခီမစခင်မှာဂျွာရွာကိုဝင်ခဲ့ပါသေးတယ်အဲဒီဂျွာကတော့မော်ချ်ဂျွာလို့အမည်ရပါတယ် အရိကျော်ကလမ်းပြတူအိုးငါကခရီးဆက်ခဲ့ကြပါ रे အရိပ်အဝါသားကောင်းတဲ့တိပင်းကြီးတစ်ဝင်းအောင်မှာဦးဝန်းခိုင်က나ပြီးမြေပုံစာရွက်ကိုထုတ်ပြလိုက်ပါ रे သူတို့ရောက်ရှိနေတဲ့နေရာနဲ့ဆက်ပြီးတွားရမယ်နေရာကိုခရီးစဉ်တိုင်းတာကလမ်းကြောင်းရှာနေပါ रे ဒီကောင်ဦးဝန်းခိုင်ကအနီးနားမှာရှိတဲ့လူရဲကိုလှမ်းပြီးတော့ပြောပါ रे ရှေ့ဆက်ရမယ်ခရီးကတော့တတော်ကိုခက်ခဲလိမ့်မယ်ခရီးလဲကြမ်းမယ်လို့ထင်နေ မောင်လူရဲကခြံထဲလူတွေကိုသတိပေးစကားပြောလိုက်ပါရေကိုလည်းကြိုချက်ပြီးတော့စောင်းထားကြပါလို့ရေအေးကိုတော့မတော့မိပါစေနဲ့ဒီညတော့ဒီနားမှာပဲနားကြရအောင်လူရဲတို့လည်းစားစရာသားကောင်းရှာချင်းရှာကြပေါ့ဦးလေးကတော့နားလိုက်အောင်ပဲလို့ပြောပါတယ်လူရဲကလည်းဟုတ်ကဲ့ပါလို့ပြောကားဦးအောင်ခိုင်ရဲ့အနားကနေထလာခဲ့ပါတယ်ကြော်စိုးရဲ့အနားကိုရောက်တော့ဟဲ့အောင်လူရဲ အဖိုးကြီး bari ပြောလိုက်လဲလို့မိပါတယ်။ဒီတော့လူရဲကသတိပေးစကားတွေပြောလိုက်တာပဲ။ဒီကနေဆက်ပြီးတော့သွားရမယ်ခကြီးကနည်းနည်းကြံ့မဲလို့ပြောတယ်။ကဲဟဲ့အောင်ဆန်းချိန်လို့မင်းတို့စားစရာလေးပါလေးရအောင်။တားကောင်းနေရှာခြင်းရှာကြ။တယောက်တည်းတော့မသွားနဲ့တော့လို့မှာလိုက်ပါတယ်။ပြီးရနောက်ဟဲ့အောင်ဖင်မဲညီလေးကတော့အကိုနဲ့လိုက်ခဲ့။ခြေမာကြီးနဲ့ကြော်ဆိုးတို့ကထမင်းချက်တော့ချန်ကီရှက်ကလည်းဝင်းကူလိုက်ပါလို့ပြောကား လူရဲလည်းတနက်ကိုထမ်းပြီးတော့ရှေ့ရထွက်သွားပါတယ်လူရဲရဲ့နောက်ကနေဖင်မဲကလည်းဒူးမြတစ်လက်ကိုထမ်းပြီးအနောက်ကလိုက်ခဲ့ပါတယ်စန်းချိန်နဲ့အောင်လင်းတို့အထွဲကတော့လူရဲတို့ရဲ့စန်းကျင်ဘက်စီကိုထွက်ခွာသွားခဲ့ကြပါတယ်လူရဲတို့လည်းစန်းကြောင်းတကူရဲ့အနားကိုရောက်လို့လာတဲ့အခါတော်တိုးတန်တကူချွတ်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 နဲ့ကြာရပါတယ်အဲဒီအတန်းတွေကြောင့်ဖင်မဲကလူရဲကိုကြိလိုက်ပါတယ်လူရဲကလည်း ောင်းကြီးပြကအဲ့ဒီအတန်များလာတဲ့ဘက်သို့ဆူဆန့်လိုက်ကြပါလေအတန်ရှင်ကတော့ပဝင်းချီုံသတိမထားမိပဲအစာကိုသာအငမ်းမရစားတောင့်နေပါလေလူရဲလဲအဲ့ဒီအတန်နေရာကိုလှမ်းမြင်လိုက်ရပါလေဝေယုံချုံတစ်ခုတည်းကပါဝေယုံချုံကအသေးချာဆူဆန့်ကြည့်လိုက်တော့မှတားကောင်းလို့ထင်ရတဲ့အကောင်တကောင်ကဝေယုံကြားထဲကိုရောက်နေပြီးရန်သူကိုယ်တောင်သတိမထားမိတော့ပါဘူး အဲ့ဒီတာကောင်ကိုအခြားတာကောင်တကောင်ကခြောက်နေတယ်ဆိုတာကိုတော့ဘယ်သူမှမသိလိုက်ကြပါဘူး။အဲ့ဒီခြောက်နေတဲ့တာကောင်ကဝရုံရဲ့ဘေးဆဲဘေးအကွာလောက်ကဖြစ်ပါတယ်။တာကောင်ရဲ့လှုပ်ရှားမှုကိုမျက်တောင်မခတ်ဘဲငုံတက်စွာကြည့်နေပါတယ်။ဒီလိုမျိုးဝရုံနဲ့ကတာကောင်ကိုခြောက်နေတဲ့ရန်သူနှုံးဦးမှာတော့တအူးကလူးသားဖြစ်ပြီးနောက်တအူးကတော့ဝောင်းဆိုတဲ့အတံများနဲ့နှကောင်သလို လုံးထွေးကတပ်ပုတ်သွားပါရင်တောဝက်ကတော့ဟင်းမျိုးကြီးရဲ့လက်သေးနဲ့ခေါုံအောင်လိုက်တဲ့ချိန်ကြောင့်ရှစ်လက်တချောင်းလုံစုတ်ပြက်ကအသက်ငယ်လေးရရှိပါတယ်ဟင်းမျိုးကြီးလို့ခေါ်တဲ့ကြားကလည်းတောဝက်ရဲ့အဆွေပင်အားအချိန်ကြောင့်လက်ပြင်အောင်နှလုံးသားတက်တက်ကိုစူးဝင်ပြီးမချိပဆက်နာကျင်းတဲ့ဝေနာနဲ့တဝေါဝေါအတန်အားပျော်ကတဖြည်းဖြည်းငြိမ်သက်သွားပါတော့တယ်လူရဲငယ် ਨੇ ဖင်မဲရို့မြင်လိုက်ရတဲ့မြင်ကွင်းကြောင့် မင်းတတ်ရှူမောရင်ငိမ့်တက်သွားတဲ့ခါမှာပဲမရေတရေနဲ့ဝေယုံနာကိုကတ်ကာနောက်ွယ်ရ ಾಣ ီချောင်းကြည့်ပါတယ်ဒီခါဖေမဲကကိုလူရဲကြီးကန်ကောင်းချင်တော့သားကောင်နှစ်ကောင်စလုံးကသူ့စရိတ်နဲ့သူချောကုန်ကြပြီဗျကျွန်တော်တို့ကတော့ကြည်တရောင်တော်မသုံးရပဲသားကောင်နှစ်ကောင်ရလိုက်တာပဲကန်ကောင်းလိုက်တဲ့အဖြစ်ဒီလိုနေမျိုးကျွန်တော်ကတော့အမှတ်ရနေတော့မယ်ဗျာဆိုတော့ဖေမဲရဲ့ပြောတော့လူရဲလေ တဘောကြပြီးတော့ခေါင်းကျိတ်လိုက်ပါတယ်။အဓိကဖင်မရဆက်ပြီးတော့ဒါဝိမဲကိုလူရဲကျွန်တော်တို့အတွက်လည်းကံကောင်းသွားတယ်နော်။တကယ်လို့သာကျွန်တော်တို့ကဝေယုံတော်ရဲသားကောင်ကိုမဲပြီးတော့အဓိကထားပြက်မယ်ဆိုရင်တခြားသားကောင်ရဲ့ရန်ကိုကျွန်တော်တို့ခံရမှာ။အခုတော့တခြားသားကောင်ကအရင်ဆုံးလက်အုံးမှုယူလိုက်လို့ကျွန်တော်တို့ကံကောင်းသွားတယ်လို့ပြောရမယ်။နှစ်ကောင်စလုံးကငြိမ်ကျသွားပြီလို့ပြောပါတယ်။ ဖေမဲရဲ့စကားကရှိ့ကိုမဆက်ပဲဒါနဲ့နှာမုတ်တံတော့ချနေရသေးတယ်တခေါងကောင်းတော့မတိပဲနဲ့ရှိနေ ਉ မယ်ဒါဆိုရင်ຈန်တဲ့အကောင်ကပဲရောက်သွားပြီလေဆိုပြီးလူရဲကိုမေးတယ်လို့လို့တယောက်ထဲပြောတယ်လို့လုံးနေပါတယ်ဒီကားလူရဲလည်းအခြေအနေကိုစူးစမ်းတယ်လို့မျိုးလေးလာအကဲခတ်ကဖေမဲရဲ့အမေကိုအပြေမပေးသေးပဲနှာဆွနေလိုက်ပါတယ်30မိနစ်ကနေ15မိနစ်ခန့်ကြာလာတော့မှအဲ့ဒီသားကောင်းရဲ့အနာ ပြပြချင်းကကမြင်နိုင်သည်မမြင်ရတဲ့နေရာကိုရောက်တော့ဟာကနေဟင်ကနေဖြစ်သွားပါ रे အကူဘလိုဖြစ်တာလဲဗျတားကောင်ကနှစ်ကောင်စလုံးမှာလားလို့ရေရွတ်တယ်တားကောင်နှစ်ကောင်လုံးမြေပြင်မှာတနေရစီဖြစ်နေတာကိုလှမ်းတွေ့လိုက်ရတယ်တကောင်ကတော့တော်ဝက်ဖြစ်ပြီးအကောင်ကတော်တော်ထွားပါတယ်အစွေနှချောင်းကသွေးမြပေချံကအဲ့ဒီတော်ဝက်လဲနေတဲ့နေရာမှာတော့သွေးမြအိုင်းလျက်ရှိပါတယ် တော်ဝဲရဲ့အနီးငါးပေအကွာလောက်မှာဟင်းမျိုးကြီးလို့ခေါ်တဲ့ကြာကတော့မသေးသေးပဲနှာမှု့လျက်ရှိပါတယ်။ကြာရဲ့အကောင်ပေါက်ကလည်းအရွယ်မသေးလှပါဘူး။ဒါပေမဲ့တောဝဲရဲ့အစွဲเจ้าတို့ထင်ရတဲ့ဒံယားကဟင်းမျိုးကြီးရဲ့နှလုံးတည်းတည်းကိုထိမိသွားပါတယ်။ဒါကြောင့်လဲချက်ကောင်းတို့ကမထနိုင်တော့ပဲနေရာမှာပဲမသေးသေးပဲနဲ့အသက်ငင်နေပါသေးတယ်။ကျွန်တော်တို့တော့တနက်တစ်ချက်မှမပြည့်ရပဲသားကောင်းနှကောင်းတစ်ခါရေးကြလိုက်တာ ကန်ကောင်းတယ်လို့ပြောပါれ။ဒါကြောင့်လူရဲလဲအေးဒါဘောကတို့ရဲ့ကုတုကန်ကကောင်းတယ်လို့ပေါ့။ဒီနှမိအရာဆိုရင်တော့ထိုးသွွားရမယ်နေမှာလဲကန်ကောင်းကြလိမ့်မယ်လို့ယူဆရတယ်။ပြောရင်းနဲ့လူရဲလဲတောဝတ်နဲ့ဟင်းမျိုးကြီးရဲ့နှာကိုယောက်တော့မသိမရှင်းဖြစ်နေတဲ့ခြေကိုစည်းဝိန်ချုပ်ပစ်လိုက်ပါတယ်။ဟင်းမျိုးကြီးကတိမ်မကြီးလာသေးပေမဲ့ဒီနှကောင်စလုံးနဲ့ဆိုရင်တော့ငါတို့အောက်စုတပတ်စာတော့ ဟင်းအတွက်မပူရတော့ဘူးလို့စိတ်ထဲမှာတွေးနေတော့ဟင်းမျိုးကြီးကိုအသေးချာကြည့်နေမိပါရဲ့စိတ်ထဲမှာလည်းထင်ကနေဖြစ်သွားပါရဲ့ဘာကြောင့်လဲဆိုတော့သူတို့ရလိုက်တဲ့ကြားကတခြားကြားများနဲ့မတူပဲနီလာစင်ကြားမျိုးဖြစ်နေတာကိုတွေးလိုက်ရလို့ပါနီလာစင်ကြားမျိုးကရှားပါတဲ့ကြားမျိုးဖြစ်ပြီးကြားမျိုးပေါင်း၆မျိုးထဲမှာတော့ကြောက်စရာအကောင်းဆုံးနီလာစင်ကြားဖြစ်နေတာကိုတွေးလိုက်ရပါရဲ့အဲ့ဒီကြားမျိုး၆မျိုးက ကြတဲ့တကြုတ်ကြားကြုတ်ဝါးစည်းထုတ်တန်းဆက်ကြနီလာစင်းဆိုတဲ့ကြားတွေကကြားပရင်မျိုးဖြစ်ပါれအကြီးမားဆုံးကြားများဖြစ်ပြီး9000ပြည့်9000ကြားမျိုးလည်းဖြစ်ပါれတတိယာမတော့နီလာစင်းကြားမျိုးကိုရှင်လို့မရပါဘူးနီလာစင်းကြားလိုခေါ်ရခြင်းကခန္ဓာကိုယ်ရဲ့အလျားအတိုင်းအစင်ချရှိပြီးခေါင်းကလည်းကိုင်းနဲ့လိုက်အောင်တုတ်ထွားပါれနီလာစင်းကြားများကတတိယာမအလွန်ကောင်းပြီးတော့ ဘေသားကောင်ငိုးမှလှပေးယူထုံးစံမရှိပါဘူး။ဒါ့အပြင်လည်းအစာရမြဲကြီးခြင်း၊ဒေါသကြီးခြင်းတို့မရှိကြပါဘူး။နီလာစင်ဈာမကတောပရင်ဖြစ်တဲ့အတွက်တောတိုင်းတောင်းတိုင်းကိုသူ့ပိုင်တဲ့ဒေါ်ဖြစ်သတ်မှတ်တာကသွာလာကျစားလိရှိပါလိမ့်။ဘေသားကောင်ငိုးမှခရူးမဆိုင်တဲ့သဘောလည်းရှိပါလိမ့်။နီလာစင်ဈာမျိုးကိုကြီးတည်ဖြစ်စေ၊ငဲတည်ဖြစ်စေဘလိုမျိုးသားကောင်သားရဲများကထိပါရဲ့ခြင်းမရှိပါဘူး။ တစုံတစ်ခုသောရန်သူတို့ကသာသူတို့ကိုဖျက်ဆီးနှိမ့်ဆက်လာပါကနီလာစင်ကြများကအဲ့ဒီရန်သူကိုရှားတဲ့နီးနဲ့တုံ့ပြန်တတ်တဲ့ဆိုတော့လူရဲသိရှိသားလို့အခုရခဲ့တဲ့နီလာစင်ကြကိုသူတို့ရဲ့နားနေရတော့ယူသွားရမှာလန့်နေမိပါရင်ရှားလိုက်တဲ့ဟင်းမျိုးကြီးကိုတဲသွွားရင်ကောင်းမလား <th> ထားခရင်ကောင်းမလားလို့ဝေခွဲမရဖြစ်နေစမှာပဲဖေမဲကဘျို့ကိုလူရဲဘာလို့စဉ်းစားနေရလဲတဲမယ်လေလို့ပြောတယ် ဒီတော့မှလူရဲလဲခေါင်းတစ်ချောင်းညိမ့်လိုက်ပြီးတားကောင်နှကောင်ကိုဝါရှူကထမ်းလာခဲ့ကြပါလေသူတို့နားနေတဲ့တိပင်ကြီးနာကိုမရောက်ခင်မှာချန်ကီရှိကလူရဲတို့ထမ်းလာတဲ့အရာကိုတွေ့လိုက်ရလို့ဝမ်းသာအားရနဲ့ဟာဆရာကြီးတို့ကတော့အယမ်းတော်တာပဲတနပ်ဖောက်တန်တော်မကြရပဲဒီနှကောင်ရလာတယ်ဝါတော့နားမလဲတော့ဘူးလို့ပြောပါတယ်ဒီတော့ဖင်မဲကလည်းစနောက်ခြင်းလို့ဟာချန်ကီရှိကလည်း ဒါကကျွန်တော်ရဲ့လက်ချက်လေးနှစ်ကောင်စလုံးကိုဟော်ရီမြားနဲ့ပြစ်လိုက်တာလို့ပြောပါရဲ။ချန်ကီရှိန်လေးကြားကြီးကိုဖက်ကရှောက်ကြည့်နေပါတယ်။လူရဲရဲ့လက်ထဲကနေလှမ်းယူကာကူပြီးတော့ထမ်းပေးပါတယ်။ဒီအခါကျော်စုကထင်းရှာရကနေပြန်ပြီးတော့ရောက်လာပြီးတားကောင်နှစ်ကောင်ရလာခဲ့တဲ့လူရဲတို့ကိုကြည်ကာအံ့ဩနေမိပါတယ်။ဝလုံးရှိုးပြီးတော့ထမ်းလာတဲ့ကြားရဲ့လက်ပြင်အောက်ကသွေးများကလည်းတောက်လျှောက်ကျလာလို့ သူတို့နားရတဲ့နေရာမရောက်ခင်မှာတိပင်းရဲ့ ग्वा ဆောမြေဆုံတို့ကူမှာတင်လိုက်ကြပါရင်ချန်ကီရှိစ်ကမြားချက်ဘယ်နေအောင်ထပြီးထိတ်သွွားတယ်လဲဆိုတာကိုသိကြလို့ဒဏ်ရာကိုလှាច់ရှားနေပါ रे ဒါပေမဲ့မြားချက်ကတော့ရှာမတွေ့ပါဘူးဟဲ့အောင်ဖင်မဲဘယ်နာကိုမြားအမှန်တာလဲလို့ထပ်မိတယ်ဒီကားဖင်မဲကလက်ပြင်းနာကိုလက်ညှိုးထိုးပြလိုက်ပါရင်ချန်ကီရှိစ်လည်းကြားကြီးရဲ့လမောင်ကိုကြီးလိုက်တဲ့အခါ သွေးမြကြနေတဲ့အဖုတ်ကအင်မတန်ကြီးနေလို့ဟာမဖြစ်နိုင်တာဖင်မေယားဟောလိဝုဒ်ကိုလည်းဘလို့ရောက်ခဲ့တာလဲလို့မေးပြန်ပါလေဝက်ကောတော့ခဲနဲ့ထုလိုက်တာဆိုမှအားလုံးလည်းဝိုင်းပြီးတော့ရည်ကြပါတော့တယ်ချန်ကိရှိတ်ရဲ့ပုံစံကဥကြောင့်ချဖြစ်နေတာကြောင့်အားလုံးကခင်းလို့စားကြတော့ကြပါတယ်ဘလို့ပဲစူစိကောင်မူချန်ကိရှိတ်တယောက်ကတော့တောဝက်ရဲ့တံယားကိုလိုက်ရှာကြည့်နေပြန်ပါတယ် တော်ကလည်းကြားကြီးရဲ့လဝါရိုက်ချောက်လက်ပြည့်ရဲ့အပေါ်ဘက်မှာဒံရာရရှိပြီးတေးသွွားခေတာကိုတွေးလိုက်ရပါတယ်။ဒီကားကြော်စိုးကဟဲ့အောင်လူရဲ့ကြားကြီးရဲ့အဝါစင်းကတမျိုးပါလားကွာ။အလှရလိုက်အစင်းကြီးပဲ။ဒီကြားမျိုးဟာရှားတယ်ကွာ။တခြားကြားတွေလိုကဲ့လန့်အစင်းချာမဟုတ်ဘူးလို့ပြောတယ်။အေးဟုတ်တယ်ကြော်စိုးဒီကြားကြီးကိုယူတာယူတာခေရတာငါတော့ နကုန်းခက်လို့လို့ပဲလို့လူရဲရာဆိုတယ်။ကျော်စိုးကလည်းဘာဖြစ်လို့လဲလို့မေးတော့လူရဲကဘာဖြစ်လို့လဲဆိုရင်ဒီနီလာဆင်းကြာမြို့ကသူ့ရဲ့အဖော်တကောင်းကောင်းပြုတ်သွားရင်အနတ်ခံပြီးတော့လိုက်လာတတ်တယ်။အဒီခါခြားရင်ငါတို့အွတ်အနေရဲရှိတာဗော။နောက်ပြီးအခုရတာတဲ့ကြာပေါက်လေးကလည်းငယ်သေးတယ်လို့ပြောရမယ်။သူ့ရဲ့အဖေအမေတွေသိရင်တော့မလွယ်ဘူး။တို့ရဲ့နောက်ကိုလိုက်လာมาပဲဆိုတယ်လို့ပြောတယ်။ကျော်စိုးလည်း လူရဲပြုတ်လိုက်တဲ့စကားကြောင့်စိတ်ထဲမှာနည်းနည်းကြောက်လာမိပါ रे ခြေမာကြီးကိုခေါ်ပြီးတုံးသားတားခေါင်ကို깟နေကြပါ रे ကြားကြီးကိုအေးခွန်စုပ်နေတော့ဆန်းချိန်ရဲ့အောင်းရင်းတို့ပြန်ပြီးတော့ရောက်လာကြတယ်သူတို့ရဲ့လက်ထဲမှာတော့ရုံကောင်နဲ့တောချက်ကောင်ပလာပါ रे ဒီခါအောင်းရင်းကချန်ကိရှိတ်တို့တားခေါင်ဖြစ်တဲ့နေရောင်ကိုရောက်ရှိလာပြီးဟေးဟုတ်လားဂျီလားဆရာတို့ကရှားမဲ့ရတော့ နောက်ကောင်းအောင်ပါလားဒါနဲ့တနတ်တန်လည်းမချပါလားလို့ပြောတယ်။ကျော်စိုးလည်းအကြောင်းစုံကိုလူရဲပြောပြထားလို့သိရှိရသမျှစန်းချိန်တို့ကိုပြန်ပြောပြနေပါတယ်။ဒါနဲ့မင်းတို့လည်းတွာလာလာတာသတိထားပြီးတွာတော့လို့မှာတော့ဗာဖြစ်လို့လေလို့ပြန်မိတယ်။အခုရလာတဲ့ကြားကလူရဲရဲ့အပြောအရတော့အန်ရဲရှိတယ်ဆိုပြီးကျော်စိုးကပြောလိုက်တော့စန်းချိန်တို့လည်းအံ့အားသင့်သွားပါသေးတယ်။ ဘာဖြစ်လို့လဲလို့မေးတော့ကြော်ဆိုလဲနီလာစင်းကြာကြီးလို့ရဲ့ဓလိစီရိုက်လက္ခဏာနဲ့တုံ့ပြန်တတ်တဲ့အကြောင်းတွေကိုအသေးချာရှင်းပြလိုက်ပါတယ်ဒီလိုနဲ့ညနေစာကိုတော့သူတို့ဖွဲ့လဲတောဝတ်သားဟင်းနဲ့မြေရီရက်ရီစားသုံးခဲ့ပါတယ်ဂျန်နယ်အသားများကိုတော့ကြက်တင်းကောင်နောက်နေ့မှစားဖို့အတွက်ထုပ်ပိုးသိမ်းဆဲထားလိုက်ပါတယ်ညနေစာစားတော့ပြီးရဲ့နောက်လူရဲ့လဲနားတဲ့နေရာကနေ ခလန်းလန်းကိုလှမ်းရှောင်ရင်းအဝေးစီကိုလှမ်း nga ငေးမော့ကြည့်နေပါれသူကြည့်လိုက်တဲ့နေရာမှာတော့တောင်ကြားတစ်ခုကနေရေတခွန်လေးကတသွင်သွင်စီးဆင်းလို့နေပါれလူရဲ့လဲလှမ်းမျောကြည့်ရှုရင်းရန်ကုန်ရှိမြို့တော်မှာဂျံနေတဲ့ဝေကိုသတိရမိပါれအခုဆိုရင်တော့ဝေလဲသူ့ကိုလွမ်းနေမှာပဲလို့တွေးမိတယ်။လူရဲ့နဲ့ဝေတို့နောက်ဆုံးတွေ့တဲ့အချိန်ကသူမပြောလိုက်တဲ့အခြေအការတွေကိုကြားရောက်နေပါれ အကိုအများဆုံးပြန်ရောက်လာပါစေလို့ဝေစုတောင်းပေးနေမယ်နော်ဝေကိုနဲ့ခွဲနေရတာလွမ်းနေမှာဆိုတဲ့ပျော်စကားကိုလူရဲကြားရောက်နေပါရင်လူရဲဤဟဲ့အောင်လူရဲဒီလိုမျိုးအနောက်ကနေခေါ်လိုက်တဲ့အန်ကြောင့်လူရဲလည်းအထူးမြတ်ပြက်ကအနောက်ကိုလှည့်ကြည့်မိပါလေဟာကြော်ဆိုးပါလားလူပြောပြီးအနားမှာရှိတဲ့တိမြင့်ဆုံးတစ်ခုပေါ်မှာသူကအရင်ထိုင်ကောကြော်ဆိုးကိုလမ်းခေါ်လိုက်ပါလေ ကျော်စိုးလည်းလူရဲရဲ့နှာကိုကလာပြီးမင်းကိုမေးเสียချင်တယ်လို့ပြောပါရင်လူရဲလည်းမေးလေလို့ဆိုတော့ကျော်စိုးကအခုမင်းတို့ရလာတဲ့ကြားကြီးရဲ့အကြောင်းပါတကယ်ပဲအနေရရှိတာလားဆိုတော့ကိုသိချင်လို့လို့ပြောတယ်။ဟုတ်တယ်ကွာဒီလိုကြားမျိုးကတို့ရဲ့မိသားစုတွေရတဲ့ကောင်ကောင်အသက်ခံရတယ်ဆိုရင်အနက်ခံပြီးတော့လိုက်တတ်တယ်တုံ့ပြန်တတ်တယ်။ခတာကငါတို့ကမတတ်ပဲနဲ့ ငါတို့တက်တယ်လို့ထင်ရင်အန္တရာယ်ရှိနိုင်တယ်သူရဲ့သားသမီးဆိုရင်တော့ပို့စိုးယူပေါ့ဒါပေမဲ့အခုညလာတဲ့ဂျာကတကောင်နေဆိုရင်တော့အကြောင်းမဟုတ်ပါဘူးမိသားစုနဲ့မကင်းဘူးဆိုရင်တော့မင်းတို့ငါတို့တတိထားရတော့မယ်လို့ပြောတယ်ဒါဆိုရင်ဘယ်လိုလုပ်ကြမလဲဆိုပြီးကျော်စိုးကကြောက်စိတ်ဝင်လာကာမလုပ်မလဲနဲ့မိပါတယ်ကျော်စိုးတယောက်အကြောက်လွန်နေတယ်ဆိုတော့သူရယ်တတိထားလိုက်မိပါတယ် 大家好蘇印布班裡的曹蘇記逼他不會接受他呢搞路由器拿နေတော့搞路由器拿ကိုကြားမကတ်နိုင်ပါဘူးပြီးတော့搞路由器ကလူအများနေနေတာဆိုတော့သူတို့မလာဝိတ်ပါဘူးဒါဝိမဲ့လဲသူတို့ကအလက်ကိုချောင်းနေတတာဆိုတော့搞路由器ထားရမယ်လို့ပြောပါတယ်ဒီချိန်မှာဦးဝုန်းခိုင်တယောက်ကတော့သူ့ရဲ့ရွက်ဖင်တဲတဲမှာပေးစားထုတ်များနေအလို့ရှုပ်နေပါတယ်တခါတခါ တော်ကြပြီတော့ပြုံးလိုက်တစ်ခါတခါမှတော့အားမလို့အမများဖြစ်ကပီဇာထုပ်ကိုဖတ်လိုက်မီးပုံစာရွက်ကိုကြည်တိုင်းနဲ့အလိုမကြပြနေပါ रे ဝုန်းไขတယောက်ပီဇာများနဲ့အလုရှုပ်နေတဲ့အချိန်မှာတို့ရဲ့ခက်လန်းလန်းကနေလူလေးဦးတို့ခြောက်မြောင်နေတယ်ဆိုတော့ကိုတို့တို့အားလုံးသတိမထားမိကြပါဘူးအဲ့ဒီလူလေးဦးစလုံးကလည်းမျက်နာမှာအနှက်ယောင်ကောင်းစုံများဆွထားကြပါ रे ညနေစောင်းလာပြီ နေဝင်တော့တဲ့အချိန်ဖြစ်ပါတယ်။နေဝင်တော့မှဖြစ်လို့ပတ်ဝန်းကျင်တစ်ခုလုံးကလည်းပစိရင်ခွေတန်မာအပတိတ်ဆိတ်လို့သွားပါတယ်။တစ်ခါတစ်ခါမှာတော့တကီကီနဲ့ဇီးကွက်တကောင်ကသူ့တို့ရဲ့အပေါကနေအတန်ပေးကဖြစ်သွားပါတယ်။လူရဲတို့အားလုံးလည်းတယောက်တစ်လေကင်းဆောင်ကအိတ်ကြရပါတယ်။ညာဘုဘိုင်မှာလူရဲနဲ့ကြော်ဆိုးတို့ကအရင်ဆုံးစောင့်ပါတယ်။ဂျန်နေလူများကစောစောအရာဝင်နေပါတယ်။ ဒီကါသူတို့ကင်းဆောင်နေတဲ့အနောက်ဘက်ပေ90အကွာလောက်မှာညီရဲတဲ့မျက်လုံးနှလုံးကစောင့်ကြည့်လိုနေပါတယ်။လူရဲကမီးပုံရဲပေးမှထိုင်ပြီးရင်ရွေးအိုးကိုမီးထိုးနေပါတယ်။ညီရဲတဲ့မီးလုံးလိုလိုမျက်လုံးလိုလိုအရာကိုဂယူးတဆိုင်နဲ့ကြည့်နေတာကိုတော့တယောက်မှသတိမထားမိပါဘူး။ဒီအချိန်မှာမီးပုံဝေးမှထိုင်နေကြတဲ့စန်းချိန်နဲ့အောင်းရင်းတို့နှစ်ယောက်ကအရင်ထားပြီးအိပ်ရာပြင်ကြပါပါတယ်။ မီပောင်ရဲ့ဘေး၁၀ဘေးအကွာလောက်မှာသူတို့နှစ်ဦးကနေရာယူထားကြပါတယ်။ချန်ကီရှိတ်ကတော့မီပောင်ရဲ့ဘေးမှာနေခင်းရရလာတဲ့တောဝတ်သားကင်ကိုထုတ်ထုတ်ပြီးတော့မိကင်နေပါတယ်။ဖင်မဲနဲ့ခြေမကြီးတို့နှစ်ဦးကကြားတရီကိုတိပိန်တခုရဲ့ခိုင်းပြားမှာလှမ်းထ ाया ကိုជីပီး။ဟဲ့အောင်ဖင်မဲဒီကြားရဲ့တရီကတမျိုးပဲနော်။တခြားကြားတွေလိုကန့်လန့်စင်းမဟုတ်ပဲအလျားလိုက်စင်းကြားကြီးက ငါတော့ဒီတစ်ခါပဲမြင်ဘူးတယ်လို့ပြောလိုက်တယ်ဒီတော့ဟုတ်တယ်ချိန်ပါကြီးဒီကြားတီရကိုជីပြီငါကတော့ကြောချမ်းတယ်လို့ဖင်မဲရပြောပါတယ်ဒီချိန်မှာအပေါံတွေကမျက်လုံးနှလုံးကလဲကြားတီရကိုជីနေပါတယ်တစ်ချက်တစ်ချက်မှာတော့ရှူးကနေနှာမှုတ်တံကိုကြားရပါတယ်နှာမှုတ်တံကတော့အိရာတွေရောက်နေတဲ့ဆန်းချိန်ကကြားလိုက်တယ်ဒါကြောင့်အိရာကနေထားထိုင်ပြီးပဝင်းကျင်ကိုလှက်ပတ်ကြည့်လိုက်ပြီမြဲ အမောင်တီဖြစ်နေလို့ဘာမှမမြင်ရပါဘူး။ဆန်းချိန်ရဲ့ဖြစ်ပျက်ကအောင်လင်းကတော့တစ်ဖက်ကိုလှည့်ပြီးအိတ်နေလို့ဘာမှမတိလိုက်ပါဘူး။ဆန်းချိန်နဲ့အောင်လင်းတို့ကလူရဲရဲ့နောက်ကျောဘက်မှာဖြစ်နေလို့လူရဲလည်းသတိမထားမိပါဘူး။ဆန်းချိန်ကတော့ဇနိုးဇနောဖြစ်နေမိပါတယ်။ပဝင်းကျင်ကလည်းမလုံးမလဲဖြစ်ကွာကြက်သိမ်းထားမိပါတယ်။ဆက်အိတ်ဘူကလည်းမအိတ်ရဲတော့လို့လူရဲရဲ့အနားကိုတိုးလာပြီးကိုလူရဲ ကိုလူရဲလို့ခေါ်လိုက်တယ်။ဟေးစန်းရှိန်ပါလား။ဗာလေ။အဲ့မပြောလို့လားလို့မေးရင်ဥုံုံခိုင်ရဲ့ရွက်ပြင်းတဲလေးဘက်တို့ကြည်လိုက်မိပါ रे ။ဒီကားဥုံုံခိုင်ကတော့သူ့ရဲ့တဲလေးတွင်နဲ့မှာမအိတ်နိုင်သေးပဲအလုရှုပ်နေတယ်လို့မြင်မိတယ်။ကိုလူရဲကိုပြောစရာရှိလို့ဆိုတော့လူရဲကလည်းခေါင်းငိတ်ပြလိုက်တယ်။ဒီတော့စန်းရှိန်ကကျွန်တော်ရဲ့စိတ်ထဲမှာတယောက်ယောက်ကချောင်းကြည့်နေတယ်လို့ခံစားနေရတယ်။ပြီးတော့ ထာသူတရလိုနှာမုတ်တန်လိုလိုလဲကြားရတယ်လို့ပြောတယ်။သူရဲ့စိတ်ထဲကခန်းစားချက်ကိုလူရဲထံသို့ရှင်လာဖွင့်နေမိတယ်လို့လူရဲကလည်းစမ်းရှေ့ရဲ့ခန်းစားချက်ကိုနားလေလိုက်ပါရဲ။သူလည်းပဲစမ်းရှေ့လိုမျိုးခန်းစားလိုက်ရပါရဲ။အေးစမ်းရှေ့တတိထားပြီးတော့အိမ်တော်တားကောင်တကောင်ကရဲ့အလေးငိုက်ကိုမခံရအောင်တတိထားလို့မှာတယ်။ဒါကြောင့်ဟုတ်ကဲ့ပါကိုလူရဲ။ဒါပေမဲ့ တော်ရဲ့စိတ်ထဲမှာထင်နေလို့ပြန်အေးရတော့မှာမဟုတ်ဘူး။ဒါကြောင့်ကိုလူရဲ ਨੇ ဘယ်အဖော်လုံးင်းစကားပြောမေးလေလို့ဆိုတဲ့လူရဲကလည်းကောင်းတယ်လို့ပြောလိုက်တယ်။မိဘုံတွေမှာထင်းနေလို့အနားမှာပုံနာတဲ့ထင်းတုံကြီးတွေကနေအကြီးဆုံးတစ်တုံးကိုရွေးကာမိဘုံတွေကိုထည့်လိုက်ပါတယ်။ဒီကချန်ကီရှစ်ကဝတ်သားခင်လေးချက်သွားလို့ကိုလူရဲစားမလားလို့မေးလိုက်တယ်။လူရဲကစားပါဗျာ။ ခမရပဲဝအောင်စာဒါမှအဲ့လိုပြောမှလို့ပြောတော့ခြံကြီးရှိကလည်းရှင်းမောလိုက်ပြီးမြို့ပါဆိုရင်တော့ဝတာပဲစရတယ်နော်တော်ရဲမှာလဲဝတာပဲစရရတယ်ဒါပေမဲ့ဒီတော်ဝတာကပူပြီးစားလို့ကောင်းတယ်လို့ပြောတယ်တောဝတာကမြို့မှာရှိတဲ့ဝက်တွေထက်ပူပြီးတော့ကောင်းမှာပေါ့တောဝတာကမြို့ကဝတာထက်အဆီနည်းတယ်လို့ဆိုပြီးလူရဲကပြောရင်းနဲ့ခြံကြီးရှိကိုကြည့်ကသဘောကျနေမိပါတယ် 자기씨가တရုတ်လူမျိုးဆိုတော့ဝတ်သားတော်ခြိုက်မှာပဲလို့ထင်မိတယ်။ဒီလိုမျိုးပြောရင်ချန်ကေရှိရဲ့နောက်ဘက်စီကိုမထင်မှတ်ပဲမျက်စိရောက်သွားပါတယ်။ဒီကချန်ကေရှိရဲ့အနောက်59ဝေကျော်မှာမျက်လုံးများလို့ထင်ရတဲ့ညီแยနေတဲ့အလုံးနှလုံးကိုလူရဲ့ရုပ်တရက်မြင်လိုက်ပါတယ်။စိတ်ထဲမှာလဲသူမျိုးခန့်စားလိုက်ရပြီးမျက်လုံးလို့ထင်ရတဲ့ညီแยနေတဲ့အရာကိုသတိထားကြည့်နေမိပါတယ်။ဒီလိုမျိုး လူရဲကြည်နေတဲ့အကြည့်ကိုအဲ့ဒီမျက်လုံးနှလုံးကသတိထားမိပြီးအနောက်ကိုတဖြည်းဖြည်းချင်းစုတ်သွားပါတယ်။မ ahan တို့ရဲ့အနေထားကြောင့်စုတ်ခွာသွားတာလားဒါမှမဟုတ်နောက်တစ်ချိန်ပြန်လာပြီးတော့စူးစမ်းအောင်မလားဆိုတာကိုတော့မသိရပါဘူး။လူရဲလည်းမသင်္ကာဖြစ်လာမိရတဲ့အနားမှာထိုင်နေတဲ့ဆန်းရှင်ကိုကပ်ပြီးအနေရောရှိနေပြီးကွာသတိထားထားပြီလို့လာလိုက်တယ်။ဆန်းရှင်ကလည်းဘာများလဲကိုလူရဲလူပြောက ဘေးကိုလဲကြည့်လိုက်ပါ रे ဒါပေမဲ့ဘာကူမမတွေ့ရပါဘူးဘာလို့လဲဆိုတော့အန်ဒီရဲကသူ့ရဲ့နောက်မှာရှိနေတယ်ဆိုတော့လူရဲကလွဲလို့စမ်းရှែងမသိပါဘူးဒီတော့လူရဲကစမ်းရှែងကိုကြည့်ပြီးအန်ဒီရဲကငါတို့နဲ့လက်တကမ်းပါယောက်နေပြီသတိဝရိယာထားလက်နဲ့တခုခုတော့လက်ထဲမှာဆောင်းထားဒီတစ်ခါမျက်လုံးနှလုံးကိုတွေ့ရင်တော့ငါပစ်ထည့်လိုက်တော့မယ်လို့ပြောပါတယ် ကိုလူရဲကဘာကောင်တွေ့လို့လဲဆိုပြီးစန်းရှင်ကတီချင်းလိုမေးလိုက်ပြီမဲ့လေလူရဲကတော့အမှန်တရားမဖြေပါဘူးတားကောင်တစ်ကောင်တော့ဖြစ်မှာပါဘာသားကောင်လဲဆိုတာကိုတော့ငါလဲအသေးချာမသိဘူးလို့ပြောလိုက်တယ်ဒါကြေတော့လူရဲကကြားတကောင်ရဲ့မျိုးလုံးဆိုတာကိုသိရှိပြီမဲ့လေစန်းရှင်ကြောက်သွားမှာဆိုလို့အမှန်တရားမပြောခဲ့ပါဘူးစန်းရှင်ကိုလက်နဲ့ခြင်ထားဖို့ပြောလိုက်ရင်သူကလဲဘေးနားမှာရှိတဲ့တနပ်တလက်ကိုအမြန်ယူထားလိုက်ပါတယ် ပြရတော့ဥဝန်ခိုင်ရဲ့တက်ဘက်ကိုလှမ်းကြည့်လိုက်ပါရင်ဒီခါတားကောင်းကဥဝန်ခိုင်ရဲ့တက်ဘက်ကိုရောက်ရှိသွားပြန်ပါ रे ဘာကြောင့်လဲဆိုတော့ဥဝန်ခိုင်ရဲ့တဲအနောက်ဘက်မှာနီရဲတဲ့မျိုးလုံးနှလုံးကိုလူရဲမြင်လိုက်ပါတယ်ဒီလိုမျိုးမြင်လိုက်လို့လဲစန်းရှိန်ကိုလက်ဟန်ခြေဟန်နဲ့ထိုးပြလိုက်ပါတယ်စန်းရှိန်ကလည်းသဘောပေါက်တယ်ဆိုတဲ့အကြည့်နဲ့ခေါင်းငိတ်ပြရင်းအောင်းလွင်အိတ်နေတဲ့နေရာကိုလှမ်းကြည့်လိုက်ပါတယ် အောင်လ so ွင်တယောက်ကတော့နှစ်နှစ်ချိုက်ချိုက်အိတ်လိုကောင်းနေပါ रे ။ချန်ဂီရှိတ်ကတော့ဝတ်သားခင်ကိုစားပြီးလို့ရေကိုမောတော့နေခိုက်လူရဲနဲ့စန်းချိန်တို့ရဲ့လှုပ်ရှားမှုကိုရုတ်တရက်မြင်လိုက်ပြီးသူပါလန့်သွားပါ रे ။ဒီနောက်သူ့ရဲ့နာမရှိတဲ့တော်ရှင်းတရှိကိုကောက်ကင်လိုက်ပါ रे ။ဒီအချိန်မှာလူရဲနဲ့စန်းချိန်တို့ကတော့ဥဝန်ခိုင်ရဲ့တဲနာကိုဖြည်းဖြည်းချင်းခြေလမ်းမှန်မှန်နဲ့ရှောက်သွားကတဲအ widetilde မှာရှိတဲ့ဥဝန်ခိုင်ကိုအ껖ခတ်လိုက်ပါ रे ။ ဦးအိုခိုင်ကတော့မြေပုံတခုကိုအာရုံစူးစိုက်နေတာကြောင့်ပတ်ဝန်းကျင်ကိုဂရုမစိုက်အားပါဘူးဒီအချိန်လေးကိုအခွင့်ကောင်းယူကာလှုံ့ရှားမှုပြုဖို့စောင့်ဆိုင်းနေတဲ့မျိုးလုံညီကြီးကတဖြည်းဖြည်းချင်းတိုးလာပါတယ်ဒါကိုလဲလူရဲကသတိထားပြီးတော့ကြည်နေပါတယ်မျိုးလုံညီကြီးကဦးအိုခိုင်ရဲ့တဲနာကိုအရောက်လူရဲလဲတနက်နဲ့ချိန်ထားလိုက်ပါတယ်ဆန်ရှင်ကလည်းဒူးလေးနဲ့ချိန်ထားပါတယ်ဒါကောင်းကတော့ တဲတွင်းကလူရဲကိုသာအာယုံဆူဆိုင်နေပြီးတဲပြမှာရှိတဲ့လူအန်ရဲကိုသတိမထားမိပါဘူးသူ့ရဲ့သားကောင်ရဲ့လှုပ်ရှားမှုကိုသာမျက်ခြေမပြတ်ကြည့်နေပါတယ်ဒီအချိန်မှာချက်ကောင်းရနေပြီဖြစ်တဲ့လူရဲကမောင်းခလုတ်ကိုဆွဲလိုက်ပါတယ်ဒိုင်းငနေထွက်လာတဲ့ရန်တန်ကြောင့်အောင်တွင်ချီမကြီးနဲ့ဖင်မဲတို့နိုးတော့ကြပါတယ်ချက်ကိရှိလေလူရဲတို့ရဲ့အနားကိုရောက်လာပါတယ် ဒီအချိန်မှာတာကောင်စီကနေတရှူးရှူးနဲ့နှာမှုတ်တဲ့အတန်းကဆရိုက်ထွက်နေပါ रे လူရဲတို့လည်းတာကောင်ရဲ့အရေးကြီးကိုစောင့်ကြည့်နေခဲ့ဥဝန်ခိုင်ကဟျောက်လူရဲဘာဖြစ်တာလဲလို့မေးတယ်ဒီတော့လူရဲကတာကောင်တကောင်ချောင်းနေလို့ကျွန်တော်ပြစ်ထည့်လိုက်တယ်အဲ့ဒါအချိန်နှောင့်ကြည့်နေကြတာပါလို့ပြောတယ်စန်းရှိတဲ့အော်ရင်းတို့လည်းတာကောင်လို့ထင်ရတဲ့ခြုံသားစီကိုဓမီထိုးက ပြပြချင်းချင်းကတ်သွားပါ रे သူတို့ချင်းကတ်သွားတဲ့ခါလူရဲလဲတားကောင်ပြန်လဲလှှှားလာရင်အစင်းအစ်ဖြစ်ဖို့အတွက်တနတ်ကိုချိန်ထလိုက်ပါ रे ချိန်မာကြီးနဲ့ဖင်မဲ့လဲငါးပေခန့်ရှိတဲ့ဝလုံးချုံကိုလက်ထဲမှအသင်ကင်ထားပါ रे တားကောင်ရဲ့အနားကိုရောက်တော့ဆန်းရှင်ကဟာခနေဖြစ်သွားပါ रे အောင်ရင်ကလဲဟာကြားကြီးပါလားဗျကံကောင်းလို့ဟေးလို့ဆိုကလူရဲတို့ကိုလက်ရက်ကော်ပြီးကိုလူရဲကိုလူရဲ ကြားကြီးဗျအကောင်ကြီးကြီးပဲ간ကောင်းပြီလို့ပေါ့ဗျာဒီကြားကြီးချောင်းနေတာကြားပြီထင်တယ်လို့ပြောတယ်။ဒီတော့မှလူရဲလဲအေးဟုတ်တယ်အောင်လင်းဒီကြားကြီးကမင်းကိုချောင်းနေတာပဲလို့ပြောလိုက်တယ်။အောင်လင်းလဲဖြားခနဲဖြစ်သွားပါလိမ့်။မင်းရဲ့နှာကိုရောက်လာသေးတယ်။蛾တို့ကသူ့ကိုကြည့်နေမှသိလို့မင်းနှာပြတ်ဆုပ်သွားပြီးဥလေးနှာကိုယောက်သွားတာပဲ။ကြားကဥလေးရဲ့တဲနှာကိုယောက်တော့ကျွန်တော်တို့လဲ အနားကိုကတ်ခဲ့လိုက်တယ်။ကျွန်တော်တို့လိုက်လာတာကိုကြားမှာမသိဘူး။သူ့ရဲ့တားကောင်ကဒါအာယုံစိုက်ပြီးတော့ငန်းနေတယ်။ဒီအချိန်မှာကျွန်တော်လည်းအပိုင်တွတ်ပြီးတော့ပြစ်ထည့်လိုက်တာပဲ။ဆန်းရှိလည်းကျွန်တော်ပြစ်ပြီးရနောက်ဓူးလေးနဲ့ထပ်ပြစ်လိုက်တယ်။ဒါကြောင့်ချက်ကောင်းထိသွားတာပဲလို့ပြောလိုက်တယ်။ဒီအချိန်မှာဆန်းရှိကကြားကြီးရဲ့နှာကိုယောင်နေပြီးအောင်းလွင်လည်းယောက်လာပါရဲ့။ဟာကြားကြီးရဲ့ကိုကိုကြီးစမ်းမအောင်ငါတို့စီမှရှိတဲ့ကြားရဲ့တေးလိုပဲ။ အလျားလိုက်အစင်းကြီးလို့ပြောပါတယ်။ဟုတ်တယ်ဆန်းရှိရဲ့ဒီကြားမျိုးတွေကသူတို့ရဲ့အမျိုးတကောင်ကောင်းတေးတွိုင်းအခုလို့ပဲကြလေစားခြေတက်ကြဒီကောင်မျိုးဖြစ်မယ်ဆိုတာကိုလည်းငါကြိုပြီးတော့သိထားပါတယ်။ပြီးတော့မင်းတို့ကကြားရဲ့တေးရေကိုတိတ်ကိုင်းမှာလှမ်းထားတော့ပူပြီးတော့စိုးသွားတာပဲ။အန်ဒီရေကိုဖိတ်ခေါ်လိုက်သလိုမျိုးဖြစ်သွားတာပေါ့။ဒါပေမဲ့အခုတော့ကောင်းပါတယ်။အခုလည်းနောက်ထပ်တကောင်ထပ်ရလိုက်တာပေါ့လို့လူရဲကပြောပြီး ကြားကြီးကိုကြိလိုက်ရာအမားဖြစ်နေတာကိုတွေ့လိုက်ရပါတယ်။တေးသွားတဲ့ကြားရဲ့အမေများဖြစ်နေမလားလို့လည်းတွေးမိတယ်။ဒါဆိုရင်ကြားထီးတာအမှန်တကယ်ရှိရင်တော့အမားပြောက်လို့လိုက်ရှာမှာပဲ။ဒီတော့ကြိုတင်ပြင်ဆင်ထားပြီးအားလုံးသတိဝရရနေနေဖို့မှားထားရမယ်လို့စိတ်ထဲကနေတေးထားမိပါတယ်။အောင်ရွေနဲ့စမ်းချိန်တို့လည်းကြားကြီးကိုဝလုံးနဲ့ရှူကားမနိုင်ကြပါဘူး။ ခြေမကြီးကတော့ဆပ်ပီးအိတ်လို့ရမှာမဟုတ်တဲ့အတွက်ဒီ냐တော့ကြားဖြက်ပွဲကျင်းပရတော့မယ်လို့ပြောနေပါတယ်။လူရဲနဲ့ကြော်ဆိုးတို့မီးပုံရင်ဖေးမှာထိုင်နေကြပါတယ်။ဒီခါကျတော့ကြော်ဆိုးကလူရဲကိုကြည့်ပြီး"ဟေ့အောင်လူရဲ၊ကြားကြီးကိုဘယ်လိုတွေးလိုက်တာလဲ"လို့မေးတယ်။ဒီတော့လူရဲကပထမတော့ ng ားလည်းမတွေးဘူး။ ng ားရင်တော့စမ်းရှင်ရစကားလာပြောတယ်။ ng ားလေ၊သူ့ကိုကြည့်ရင်နဲ့သူ့ရဲ့နောက်က ဒီရဲနေတဲ့မိလုံလို့မျိုးလုံးနှလုံးကိုတွေ့လိုက်ရတာပဲ။ကြားကြီးကအောင်လွယဆွဲဖို့ခြောက်နေတာ။ပဝင်းကျင်းကိုជីလိုက်တော့ငါးနဲ့မျိုးလုံးချင်းစုံသွားပြီးနောက်ကိုပြဆုတ်သွားတာငါတွေ့လိုက်တယ်။ဒါနဲ့ငါလည်းဒီကြားကြီးကနီလာစင်းကြားကြီးဖြစ်မှာပဲဆိုတာကိုတွေ့လိုက်မိတယ်။ဘာဖြစ်လို့လဲဆိုတော့သူ့ရဲ့မြို့နယ်ထဲရာတစ်ခေါင်းကငါ့ရုပ်စီမှာရှိတယ်ဆိုတာကိုသူတီးသားလို့ပဲ။ပြီးတော့ငါလူထဲရာတစ်ယောက်ကိုအလစ်မှာဆွဲဖို့အတွက်ခြောက်နေတာ။ ငါရှိမိတယ်။ဂျာကြီးနောက်ပြန်ဆုတ်သွားတာလုံးဝပြလဲသွားလိုက်မယ်လို့ငါမထင်ဘူး။ဒါနဲ့ဥုံခိုင်ရှိတဲ့တဲနာကိုဂျာကြီးရောက်သွားလိုက်မယ်ဆိုတာလဲငါတွက်ဆမိတယ်။ဒါကလည်းဘာဖြစ်လို့လဲဆိုတော့ဥုံခိုင်ကတဲတဲမှာတယောက်တည်းရှိနေလို့ပဲ။ဒါကိုလဲဂျာကြီးကတရေထားမိလိုက်မယ်လို့ရှင်းပြလိုက်ပါတယ်။ကြော်စိုးလဲလူရဲရှင်းပြတာကိုခေါင်းတညိမ့်ညိမ့်နဲ့နားထောင်နေပါရဲ့။လူရဲရဲ့ထင်မြင်ချက်များကလည်းဟုတ်နိုင်ချေရှိနေပါရဲ့။ လူရဲကဆက်လက်ပြီးဒါနဲ့ငါလဲဥဝန်ခိုင်ရဲ့အနောက်ဘက်မှာကတောအုပ်လေးသူနဲ့ဆက်ကျင်ဘက်ကဆိုရင်ကြားကြီးကိုငါတွေ့ပါမလို့ဘူးကြားကြီးကလည်းငါတို့လိုက်လာလိမ့်မယ်လို့မထင်ဘူးလေဒီတော့ဥဝန်ခိုင်ကိုတားကောင်းအဖြစ်ကြားကတက်မှတ်လိုက်တယ်။သူကန်ဆိုးသွားတာကငါတို့ကိုသူထင်တယ်လို့မဟုတ်ဘူးဆိုတာမသိလိုက်လို့ပဲတားကောင်းကအငမ်းမရဖြစ်နေတော့အခုလိုမျိုးငါတို့ရဲ့လက်ချက်နဲ့တေးသွားရတာပေါ့လို့ပြောမှ ကြော်ဆိုးလဲခေါင်းကြိတ်လိုက်ပါ रे အခုဒေသွွားတဲ့နီလာစင်ချာကြီးကအမဖြစ်နေတော့အထီးလဲရှိနိုင်သေးတာပေါတော့လို့မေးတယ်ပြောလို့တော့မရဘူးရှိကျင်လဲရှိတိုင်းနေအခုလူမျိုးကြားမကြီးပြောင်းနေတော့အထီးလဲမကြခင်ရောက်လာနိုင်တာပဲဒီတော့ဘာပဲဖြစ်ဖြစ်ငါတို့တွေသတိဝရိယာထားဖို့တော့လိုမယ်လို့ပြောလိုက်ပါ रे ဒီလိုမျိုးလူရဲနဲ့ကြော်ဆိုးတို့စကားပြောနေတဲ့နေဟာအနီးကိုဥုံခိုင်ရောက်လာပါ रे ပြီးရင်တော့ ဟုတ်တယ်မောင်လူရဲပြောတာဖြစ်နေတယ်အခုသေသွားတဲ့ကြာမျိုးကတုံ့ပြန်ကလေးစားခြေတက်တဲ့အချင်းရှိတယ်ပြီးတော့သူတို့ရဲ့အမျိုးနယ်ထဲကတကောင်းကောင်းသေသွားရင်လည်းအနောက်ကနေပြီးတော့တောက်လျှောက်လိုက်တတ်တယ်တတိလေအရန်ကောင်းတာပဲတချို့သားကောင်းတွေဆိုရင်ဒီလိုဆင်းကြကြာမျိုးကိုကြောက်တတ်ကြတယ်တောပရင်လို့လဲတတ်မှတ်ကြတယ်လေသူတို့မျိုးနယ်ချင်းတော့မှအခုတွေ့တဲ့အစင်းလိုက်ကြာမျိုးဆိုရင်လေးစားကြတယ်ကြောက်ကြတယ် အခုမောင်လူရဲပြောသလိုပဲအမားကောင်ထိတ်သွားလို့အထီးသာတကယ်ရှိနေသေးရင်မကြခင်ရောက်လာမှာပဲသူတို့တွေကအနှံ့ခံသိကောင်းကြတာလို့ပြေ ए, ာပါတယ်။ဦးဝုန်းခိုင်နဲ့လူရဲတို့စကားပြောနေတာကြောက်တဲ့သူများလဲမိဘုံရဲ့နာကိုဝိုင်းလို့လာကြပါတယ်။ဂျားကြီးရဲ့သဘာဝကိုနားထောင်လိုက်ရလို့နည်းနည်းတော့ကြောက်လာကြပါတယ်။ဒီကားခြေမကြီးကဥယျကျွန်တော်တို့ဒီဂျားကြီးကို ဘလို့များလောက်ကြမလဲလို့မိပါတယ်ဒီတော့ဥုံခိုင်ကငါတို့မှာလဲအသားတွေအများကြီးကျန်သေးတာပဲစားလို့လဲကိုမမဟုတ်ဘူးဒီတော့အကြီးခုံမဲဆုတ်ပြီးတော့ယူခဲ့ပေါ့အသားကိုတော့မြေမြုပ်လိုက်ပေါ့လို့ပြောပါတယ်ဥုံခိုင်ပြောတဲ့အတိုင်းပဲပြုတ်လို့ပုခြေမကြီးနဲ့ဖင်မဲရို့ကြားကြီးရဲ့နှာကိုယောက်ခဲ့ပါတယ်ဒီညတော့သူတို့အားလုံးလဲအိမ်မပြောကြတော့ပဲတထိတ်ထိတ်တလန့်လန့်နဲ့ပဝင်းကျင်ကို သာရော့မျက်စီပါဖွင့်ပြီးစူးစမ်းနေလိုက်ကြပါတယ်အဲ့နေရာတွေမှာစမ်းချိန်နဲ့အောင်လင်းတို့ကတဏီယာခြေမာကြီးနဲ့ဖင်မဲတို့ကတဏီယာချန်ကေရှိတ်ကတော့သူတို့နှစ်ဦးရဲ့ကြားနေရာဝင်ဧိပ်ပါတယ်နှစ်ဦးကြားဆိုပေမဲ့တဦးနဲ့တဦးငါးပေလောက်တော့ကွာပါတယ်ဒီကခြေမာကြီးနဲ့ဖင်မဲတို့မျက်နှာချင်းဆိုင်ကြည်ပီးဆရာကြီးဒီတော်တဲ့ကိုလာတာအเจ้าတခုခုတော့ရှိနိုင်မယ်လို့ထင်နေ ငါတို့ကတော့သူခေါ်လို့ငွေမျက်မျက်လေးရမယ်ဆိုလို့ဒါလိုက်လာခဲ့ရတာဘာလာလောက်တာလဲဘာလာရှာတာလဲဆိုတော့အခုထိမသိရသေးဘူးလို့ပြောတယ်။ဒီတော့ဖင်မဲကဆရာကြီးကအထိုက်အပ္မရှိဘဲနဲ့တော့ဒီတော့ဒီတောင်တွေကိုလာမှာမဟုတ်ပါဘူး။ပြီးတော့လူအများကြီးခေါ်ပြီးငွေကုန်ကြများတာအကျိုးရှိတဲ့တခုခုတော့လုပ်ပါပါ။ပြီးတော့ဆရာကြီးရဲ့စိတ်ထားကလည်းကြောက်ကြမဲ့ပုံမရှိပါဘူး။ မြနာကအမြဲတမ်းပြုံးပြီးတို့ဒီပေါ်မှာလဲကျင်နာတာကိုမင်းလဲတည်တာပဲလို့ပြောလိုက်တယ်သူတို့ပြောတာတွေကိုချန်ကိရှိတ်ကကြားပြီးဆရာကြီးကနော်ဝါ့ကိုခေါ်တာလဲအဲ့ဒီတိုင်းမှာပဲသူတော်ရဲသွားရင်လိုက်မလာလို့မေးတယ်ဘာလို့ရမလဲပြီးတော့သမင်းခြိုက်ရမယ်လို့ပြောတယ်ငွေတွေလည်းအများကြီးရမယ်ဝါ့ကိုလဲပြေးမယ်လို့ပြောလို့တကူရေးတမားဖြစ်နေတဲ့အတွက်လိုက်မယ်ဆိုပြီးလိုက်လာခဲ့တာပဲလို့ပြောတယ် ဖိမယ်လေခြံကြီးရှိ့ပြောတော့ကတဘာဝကြလို့လက်ခံလိုက်ပါရင်ခြံကြီးရှိကူတော့သမင်းချက်ဖို့ခေါ်ပြီးသူတို့ကတော့ဘာအတွက်ခေါ်တာလဲလို့စိတ်ထဲမှာတွေးပြီးစဉ်းစားနေပါရင်အဲ့ဒါပဲကောင်းပါတယ်လေစဉ်းစားလို့လို့အေးမမဝပဲခေါင်းခဲနေလိုက်မယ်လို့တွေးကအထွေအမျိုးဖျက်ပြီးတစ်ဖက်စီတို့လဲကအိတ်ဆက်လိုက်ပါရင်မိဖို့မေးပါတော့လူငယ်နဲ့ကြော်ဆူလို့တာကြံချီပါရင်စန်းရှိတဲ့အောင်းလင်းတို့က အိနေချပြဖြစ်ပါတယ်ဒီချိန်မှာကျော်စိုးကဟဲ့ရောက်လူရဲအိတ်ချင်အိတ်လေးငါသောင်းပေးပါမယ်လို့ပြောတော့မှာလူရဲလည်းအိတ်ချင်လာလို့တန်းဝေလိုက်ပါတယ်ဒီနောက်တော့မီးပုံလေးရဲ့ဘေးနားမှာတာလပတ်လေးခင်းပြီးအိတ်ချလိုက်ပါတော့တယ်ကုဒကုတဲ့မှာကြားကြီးတကောင်ကခေါုတ်တုတ်ခေါက်ပြန်ရှောင်းနေပါတယ်ပြီးရနောက်ကုပြင်းကိုထွက်ပြီးပတ်ဝန်းကျင်ကိုလဲရှားသလိုဝင်လိုက်ထွက်လိုက် ကနာမငိမ့်ဖြစ်ကတဝေါဝောင်းနဲ့အတန်ပေးလေးရရှိပါတယ်။တစ်ဖက်ကဘာမှတုံ့ပြန်မှုမရှိတာကြောင့်ကြားကြီးလဲစိတ်ဆိုးလို့လာပါတယ်။ပြီးရနောက်ကိုရဲ့အပြင်ဘက်ကိုထွက်လို့လာပါတယ်။ပဝင်းကျင်ကိုအနက်ခံကကြားကြီးလဲခြေအားခံအနက်ခံရင်နောက်ကနေလိုက်ခဲ့ပါတယ်။ဒီအခါရှေ့နားကနေတော်တိုးတန်လို့လို့ကြားလိုက်ရပါတယ်။ကြားကြီးလဲအဲ့ဒီအတန်များရှိရာခြေတန်များနောက်ကနေ ပြပြချင်းလျှောက်ပြီးတော့လိုက်လာခဲ့ပါတယ်။ဒီအချိန်မှာကျော်ဆိုးကလူရဲကြီးလူရဲလို့ခေါ်လိုက်ပါတယ်။ဘာပြောမလို့လဲကျော်ဆိုးဆိုတော့ကျော်ဆိုးကစိတ်ထဲမှာတမျိုးပဲကတို့ရဲ့နောက်ကနေတယောက်ယောက်လိုက်လာနေတယ်လို့ပြောလိုက်ပါတယ်။လူရဲလည်းကျော်ဆိုးပြောလိုက်တော့မှနောက်ကိုလှည့်ကြည့်ရင်နောက်ဆုံးကလိုက်လာတဲ့အောင်းလွင်သားကိုရှင်းခဲ့ပါတယ်။ဒီအချိန်မှာကြားကြီးကအောင်းလွင်ရဲ့အနောက် 7ပေအကွာလောက်ကိုရောက်နေပါပြီ။ဂျာကြီးကတော့အောင်းလွင်းကိုသာမဲနေတော့တခြားဘာကိုမှသတိမမူမိပဲချက်ကောင်းမိတဲ့အခါထန်းပြီးတော့ဆွဲဖို့ပြင်နေပါတည်း။လူငယ်လည်းဂျာကြီးရဲ့အရိတ်ကိုလှမ်းမြင်လိုက်ပါတည်း။ဂျာကြီးကအောင်းလွင်းကိုခုံအုပ်လိုက်စင်ပါပဲ။လူငယ်လည်းတနတ်နဲ့ထိုးချိတ်ပြီးတော့ပြစ်ထည့်လိုက်ပါတည်း။ဒိုင်းငနဲ့နှစ်ချက်ဆက်ပြီးတော့ပြစ်ထည့်လိုက်တဲ့အချိန်စောင်းဂျာကြီးလည်းမြေပြင်ကိုလဲချသွားပါတည်း။ပြီးရတော့ ချက်ချင်းထပြေးပြန်မာတယ်။လူရဲပြေးလိုက်တဲ့တဏ္ဍာန်ကလေထဲမှာရှောင်းနေတဲ့ကြားကြီးကိုချက်ကောင်းမထီလို့မြေပြင်ကိုပြန်ချအခုလိုထပြေးနိုင်ခြင်းဖြစ်ပါတယ်။လူရဲလည်းမကြည့်မနဲ့နဲ့တောက်ခေါက်လိုက်မိပါ रे ။ဂျေလောင်လာတဲ့တောက်ခေါက်တန်ကြောင့်အနားမှာကင်းဆောင်နေတဲ့ကြော်ဆိုးကမဟုတ်လူရဲဘာဖြစ်တာလဲလို့လှမ်းမေးတယ်။ဒီတော့မှလူရဲလည်းအဲ့နေရာကနေထတာဟာကြော်ဆိုးကြီးငါအိမ်မက်မှနေတာကွာ။ အိမ်မက်ထဲမှာကြားကြီးတကောင်ငါတို့ရဲ့နောက်ကလိုက်လာတယ်လို့မြင်ရတယ်။အဲဒီကြားကိုငါပြတ်ထည့်လိုက်တာချက်ကောင်းမထီပဲနဲ့တော်သေးလို့ပြန်ဝင်သွားတယ်လို့ပြောပြလိုက်ပါတယ်။ဩော်ဒါကြောင့်မင်းတောက်ခေါက်တာကိုလို့ကျော်စိုးကပြောတယ်။ဟေးဟုတ်လားငါတောက်ခေါက်မိရလားလို့ပြီးတော့ကျော်စိုးလည်းဟုတ်တယ်လူရဲရဲ့မင်းတောက်ခေါက်တာမှအခြေကြီးပဲငါတို့လမ်းတော့လဲသွားတယ်လို့ပြောတယ်။ဒါပဲလေလူရဲတယောက်အိမ်မက်ထဲကကြားကြီးကို ရင်ရောက်နေမိပါ रे အဲ့ဒီကြားကြီးကသူ့ရဲ့လက်ထဲမှာရှိတဲ့ကြားတရီတွေ ਨੇ ပတ်သက်နေမှာအမှန်ပါပဲဒါကြောင့်သတိတော်ထားရမယ်လို့တွေ့ရင်ကြော်စိုးရဲ့နှီးနာမှာထားလိုက်ပါ रे ကြော်စိုးလည်းမိဖို့နှာမှာချက်ကျင်ထားတဲ့အသာတုံးကိုဝါချုံလေးနဲ့ထိုးပြီးမိဖို့နှဲကိုထိုးပြီးတော့ကင်လိုက်ပါ रे ခဏကြာတော့မှလူရဲကိုကန်ပေးပြီးရော့လူရဲရှင်ရွေးနဲ့မီးမအိမ့်ငိုက်တော်ဘူးပေါ့ကွာလို့ပြောပါ रे เอ๊ะไม่เอ็ดเฉนอบ่าวกว่างาเย며씨เดมาတော့จ้า जी ओ बे เมียนยောင်နေတယ်ဆိုပြီးလူရဲဟာပြန်ပြောတယ်ဒီကာจ่อซိုးကာလဲဒါကငမိတ်ပဲလူရဲရဲ့ဒီတိုင်းဆိုရင်တော့จ้า जी ကအခုထေသွားတဲ့จ้ามาရဲ့အဖေါ်ဖြစ်နေမယ်ဒီချိန်လောက်ဆိုရင်တော့จ้า जी လဲဘယ်တော့တောင်ဒေါသဖြစ်နေမလဲဆိုတာစဉ်းစားကြည့်ပြီတော့လို့ပြောပါတယ်လူရဲလဲခေါင်းတငိမ့်ငိမ့်နဲ့အသာတုံးကအသာမြားဖဲ့ပြီးစားနေလိုက်ပါတယ် နောက်တနေ့မှာပဲဥုံခိုင်တို့ခရီးစရထွက်ခဲ့ကြပါလေ။ရှေးဆုံးကနေစမ်းရှိန်ကဦးဆောင်ပြီးတောရှင်းတရှိတချောင်းနဲ့ရှေ့ရွာသွားပါလေ။အနောက်ကနေအောင်လင်းကလိုက်ပါရင်ပြီးတော့မှဥုံခိုင်ဥုံခိုင်ရဲ့နောက်ကတော့ဖင်မဲနဲ့ခြေမကြီးပြီးရနောက်လူရဲနဲ့ကြော်ဆိုးတို့ကအနောက်ဆုံးကလိုက်ခဲ့ကြပါလေ။လူရဲလည်းကြော်ဆိုးကိုဆောင်ရင်းနဲ့ခေါ်ကားလိုက်လာခဲ့ကြရင်းတောကလည်းတဖြည်းဖြည်းနဲ့လှူလာပါလေ။ တော်ကလည်းနဲ့တလို့နေောင်ကလည်းမမြင်ရအောင်လို့သစ်ပင်ကြီးများရဲ့အောက်ဆိုင်မှုများကပတ်ဝန်းကျင်တစ်ခုလုံးကြောက်စရာအသွင်ပြောင်းနေပါ रे တစ်ခါတခါငှက်တစ်ကောင်ရဲ့အော်သံကအပဘာမှမကြ่ายရပဲတိတ်ဆိတ်နေလေရှိပါ रे ရှိကဏီတော်ရှင်ပြီးသွားနေတဲ့ဆန်းရှိန်တဲ့အောင်းလင်းတို့ကအနောက်ကိုတစ်ခါတခါပြန်လှည့်ကြည့်ရင်ဥဝန်ໄຂကိုကြည်ပါ रे ဒီတော့ဥဝန်ໄຂကလည်းခေါင်းကိုငုံပြပါ रे ဥဝန်ໄຂရဲ့ခေါင်းငုံပြမှုကို ဆန်းချိန်ကနားလေသွားပေါက်ပါတယ်။သူဆက်လို့ရမယ်အလို့ကိုသူနားလေလိုက်တယ်လို့ခေါင်းကြီးကပြန်ပြောပါတယ်။ဒီလိုနဲ့ပဲရှေ့ရသွားနေကြတဲ့ဆန်းချိန်နဲ့အောင်လင်းတို့ရဲ့နောက်ကိုသူတို့အားလုံးလိုက်နေကြပါတယ်။ဒီအချိန်မှာလူရဲကပြောင်းစီတဲ့နတ်ကိုထမ်းပြီးရှေ့ကိုတက်ခဲ့ပါတယ်။ဦးဝုန်းခိုင်ရဲ့နားကိုရောက်လာပြီးတော့ဥယေထူပြီလားလို့မေးလိုက်တယ်။ဒီတော့ဦးဝုန်းခိုင်ကအေး ní sệt laví quá tây mờ đồ vu đi tố ẫu cô chọ yin xi mà thú chà ra nhìn lại mày lu ú thèn đê ba phịt lu le sởo ú rô toá nì đê nìa nê akù nìa ga nê nê bế quá rô đê lu pô yin nê lu yê ga le tụ yê xi mà xi đê tịt bìn tịt bìn mọu gu mạsì yọ tỏa ba đê quá cha đê mà chạ tịt đì gọng ga cháo nì ra nhìn lại ba đê u vông khai nê sà ga bió nì yin a chịn ba nì đê tụ yê mạ lóng ga pạ wín chịn ô lê la chí mí lu akù lu mị ချက်တိကိုတွေ့လာရပါတယ်။ဒါကြောင့်ပခုံးပေါ်မှာထမ်းထားတဲ့တနက်ကိုလက်ထဲမှာအစင်းတဲ့နေတောင်ပြောင်းပြီးတော့ခြံလိုက်ပါတယ်။ဒီချိန်မှာချက်တိကနောက်ဆုံးမှလိုက်လာတဲ့ကြော်ဆိုးကိုချောင်းလို့နေပါတယ်။လူရဲလည်းရှေးမိလိုက်ပါတယ်။နောက်ဆုံးကလူကိုခုံးအုပ်လိုက်မဲ့ဆိုတာကိုတွတ်ဆပြီးဖြစ်လို့သူ့ရဲ့ခြေလမ်းမြောက်နေကနောက်ဆုံးလူနာကိုကတ်ပါတယ်။ဒီချိန်တနည်းာရောက်မှာတော့ချက်တိကခုံးအုပ်လိုက်ပါတယ်။ ငါမျိုးထပီးတဲ့အတန်းထဲအတူသနတ်တန်ကလည်းတပြိုင်ထဲဖြစ်သွားပါလေ။ပြီးရနောက်ဘုံကနေမြေပြင်ပေါ်ကိုတစ်တုံးကြီးတုံးကျတယ်လား။မြေသွားတဲ့အတန်းကြောင့်တွားနေကြတဲ့သူများအားလုံးဟားကနေဟင်ကနေဖြစ်သွားပါဗါး။အာမေရိကသားများကအံဩကာစိတ်တိတ်ကြီးကိုငင်းနေကြပါဗါး။အောင်းမလေးပြကန့်ကောင်းလိုပါလားဆိုပြီးဆန်းရှင်ကတုံတုံရင်ရင်နဲ့ပြောပါဗါး။ ကျသည်ဆိုတာမျိုးကလူအများကြီးတော့နေရင်နောက်ဆုံးကလူကိုယ်ပဲသူတို့ရဲ့တားခေါင်းလို့သဘောထားတယ်။ဒါဝင်ငါတိလို့နောက်မှခြံနေပြီးကျော်ဆိုးရဲ့နှာကိုရောက်အောင်လာခဲ့တာပဲ။ငါထင်းနေတိုင်မင်းဒီကောင်းကြီးကနောက်ဆုံးဝလိုက်လာတဲ့ကျော်ဆိုးကိုခုံးအုပ်လိုက်တယ်လေ။ငါအတိထားပြီသားဆိုတော့ तू အခုံငါအပြည့်ကြီးစံကချတိရဲ့နဖူးတက်တဲကိုထိသွားတာပဲလို့ပြောတယ်။ဒီတော့ဖင်မဲကလည်းငါတို့လေစက်တည်းသားစားရပြန်ပြီပေါ့ကွာ။ လူရဲပါလာမှာပဲတားကောင်းကြီးတွေအသာစားနေရတာပဲဟိအသားတွေဆိုတာတည်လို့တော့မနိုင်တော့ဘူးလို့ပြောတယ်။မနိုင်လေမတည်နေဘောကွာတရီပဲယူလေးဆိုပြီးခြေမာကြီးကဝင်ပြောပါတယ်။ဒါကြောင့်လူရဲကဖိဖဲကြီးတရီပဲဖြတ်ပြီးတော့ယူပါအသားတွေကလည်းအများကြီးပဲဥစားအသားတွေယူလာပြီးတော့လမ်းမှာလည်းပုတ်သွားအောင်ပဲဒါကြောင့်တရီတို့ပဲယူပြီးကြံတဲ့တားကောင်းကြီးစားဖို့အတွက် အသာကိုခြံထားလိုက်ပါလို့ပြောပါသေး။ဟုတ်ကဲ့ပါကိုလူရဲလို့ပြောပြီးဖင်မဲခြေမာကြီးခြံကိရှိတို့ချက်တဲ့ရဲ့အကြီးကောင်ကိုဝိုင်းပြီးတော့ဆုတ်နေကြပါတယ်။ကြော်စိုးလဲနားနေရင်းကနေလူရဲ၏မင်းအောင်ကျေးဇူးတင်ပါ रे မင်းသာမကြင်တော့အခုတော့ဆိုရင်ငားရဲ့ဘွားကမတွေးဝင်စရာပဲလို့ပြောတော့မှလူရဲလဲဘာမှဖြစ်ပါဘူးကွာတို့တွေကဥဝန်ခန့်ရဲ့စေးစွမ်းကြောက် အားရဲ့နေတတိရေရှိပီတာပါ။ဘာမှမဆိုရမှာ ਨੇ လို့မှာလိုက်တယ်။ဒီနောက်ခြေမာကြီးတို့ဖင်မဲတို့ချက်တိအရေးကွန်စုပ်ပြီးလို့သူတို့အာလုံးလဲခྱི་ပြန်ထွက်ခဲ့ပါတယ်။တန်ခยีမှာဥုံခိုင်ကအန်နီရေဆိုတာโจတင်တိနိုင်မြင်နိုင်တာမဟုတ်ဘူးกว่าမျက်စီရောနားပါလျှင်မြန်တော့မှအသက်အန်နီရေကိုကောက်ွယ်နိုင်တာ။မောင်လူရဲရဲ့ဖြက်လက်မှုကိုဥတော်သဘောချတယ်။လက်ဖြောင်းတာကိုလဲချီးကျူးပါတယ်။ မ <ih> kind of ောင်လူရဲ့အဖော်ဖြစ်တဲ့ဥရိုနဲ့အတူပါလာတာကံကောင်းတာပါပဲ။အားလဲရှိတယ်။တတိမာတော့မောင်လူရဲ့အချိုးကျစုတွေခန်းစားရမှာပါ။ဒါနဲ့မောင်လူရဲ့ချစ်တဲ့ရဲ့အစွဲတို့အယိုးတို့မယူဘူးလား။ဆေးဖြစ်ဝါဖြစ်ပေါ်လို့မေးတယ်။ဟုတ်ကဲ့ဥယူထားပါတယ်။ဒါမျိုးကရှားခဲ့တယ်မဟုတ်လား။ဂျုံမှကံကောင်းမှရှားတာ။ပြီးတော့ကျွန်တော်ရဲ့လက်ချက်ကြောင့်ရှားခဲ့တာပဲ။ပြောစမှတ်ဖြစ်တာပေါ့ဗျာဆိုတော့လူရဲ့စကားကြောင့် အို And, းခိုင်လေခေါင်းတညင်းညင်းနဲ့ချီကျူလုပ်နေပါတယ်လူရဲရဲ့လင်းမြန်ဖြလက်မှုနဲ့လက်ဖြောက်မှုမျိုးကိုဘယ်သူမှမချီကျူရဲမနေနိုင်ပါဘူးသူတို့အားလုံးလည်းကိစ္စများပြီးဆုံးလို့ခရီးစွတ်ထွက်ခဲ့ကြပါတယ်လန်တစ်လျှောက်လို့တော်ရဲ့အရေးကြောက်နေပြောင်များကိုမကြမကြမှတွေ့ရပါတယ်တော်ကြီးရဲ့သက်ရိပ်ဝါရိမ်များမိုးမြင်မာနေလို့အပင်များရဲ့ရွှေများအုံဆိုင်နေမှုကြောင့်အလင်းရောင်ကိုလည်းတစ်ခါတစ်ခါမှသာမြင်ရပါတယ် ပဝင်းကျင်းရဲ့အေးစိတ်မှုကြောင့်ချမ်းစိစိလိုမျိုးဖြစ်မိပါရတယ်။သူတို့အာလုံးလည်းမနာကရေကဝစ်လာခဲ့တဲ့အ नोई ထယ်မြာအခုချိန်ထိမချော့ရသေးပါဘူး။ဒီကားတောရိပ်ကအထွတ်တောဆတ်တကူနာကိုျောက်လို့လာပါတယ်။တောဆတ်ကလည်းရှေ့ကိုနေနေဆက်ပြီးတော့ျှောက်ခဲကြရျာရှိုးကြီးတကူကိုတွေးရပါတယ်။ဒီချိန်ကျမှသူတို့ရောက်နေတဲ့နေရာဟာကြောက်တောင်တခုရဲ့အပေါ်ကိုရောက်ရှိနေကြောင်းတွေ့လိုက်ပါတယ်။ ရှိုးရဲ့အောက်ကိုငေါကြည့်လိုက်တဲ့အခါမှာတော့ပေးနှရာတော့နှမဲလို့ထင်ရပါတယ်။เจ้าရဲ့တစ်ဖက်ကမ်းမှာတော့เจ้าနန်ရန်တကူကရှိလို့နေပါတယ်။အဲ့ဒီနန်ရန်ရဲ့ဘေးမှာတော့လူသွားလန်းတာတာလောက်ရှိတဲ့လမ်းလေးတစ်ခုကိုတွေ့ရပါတယ်။ဒီကဥုံဟုန်ခိုင်လေပဝင်းကျင်ကိုလိမ့်လာအကဲခတ်ပြီးရနောက်သူ့ရဲ့လူများကိုလှမ်းပြောလိုက်ပါတယ်။ကဲဒီအလုံးဒီမှာစကန်ချမယ်။ဟိုဘက်ကိုကူးဖို့အတွက်နီလန်းရှာကြတာပေါ့လို့ပြောကား နားဖို့အတွက်ပြင်ဆင်ပါれ။အူဝန်ခိုင်နဲ့မောင်လူရဲတို့လည်းရှိုးရဲ့ထိပ်ဖတ်ကိုျှောက်ကလိုက်ပြီးတော့ជីနေပါれ။ဒီလိုမျိုးျှောက်လာရင်စကန်းချတဲ့နေရာနဲ့ခက်လန့်လန့်မာတော့တစ်ပင်ကြီးတပင်ကိုတွေးရပါれ။အဲဒီတစ်ပင်ကြီးရဲ့အရှေကိုជីပြီးတဖတ်ရှိုးကိုယောက်နိုင်ချောင်းတွေးရလို့တစ်ပင်ကိုခုတ်ဖို့ညှွန်ချလိုက်ပါれ။ဒီကားမောင်လူရဲလည်းစကန်းကိုပြန်လာပြီးတစ်ပင်ခုတ်ဖို့လူနဲ့ယောက်ခေါ်ခဲ့ပါれ။ အောင်တွင် ਨੇ ဖင်မဲတို့ကိုခေါ်ပြီးတပင်ခုတ်ခိုင်းခြင်းဖြစ်ပါ रे မကြသောအချိန်တွင်မှာပဲအဲ့ဒီတပင်ကြီးတစ်ဖက်ရှို့ထိတ်ကိုရောက်လုပါဘီအခိုင်းခံများကတစ်ဖက်ကြောက်နေရန်ကိုတွန်းထားသလိုဖြစ်နေပါ रे အခုလိုမျိုးသွားဆရာလဲရာသွားလို့သူတို့အားလုံးလဲပျော်ရွှင်သွားကြပါ रे ဒီနောက်တော့စကန်းချပြီးနေလေစာစားတောက်ကြပါ रे စားတောက်ပြီးရဲ့နောက်မှာတော့ဆက်လက်ခရီးထွက်ခွာဖို့ ပြန်စင်ကြပါတော့လေဟုတ်ကဲ့ပါခင်ဗျာအမြုတေဆင်စွက်နှဲဆိုတဲ့ဝတ္ထုဇာတ်လမ်းအပိုင်းနှစ်ကိုတော့ဒီနေရာမှာခਿੱတ္တာဉာဏ်ဝင်ပြပါဉာဏ်ရှိနေတဲ့စာသိမ်းပိုင်းကိုလည်းဆက်လက်တင်ဆက်ပေးသွားမှာဖြစ်တာကြောင့် Subscribe နေပြီးစောင့်မျှော်အားပေးနေထောင့်ကြပါအောင်လို့ပြောကြားရင်းနဲ့နှုတ်ဆက်လိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ